မင်္ဂလာပါရှင်။ Audio Box မြန်မာ YouTube Channel ကနေပြန်လည်ကြိုဆိုပါရစေ။နေ့စဉ်နေ့တိုင်းမှာချစ်ခင်ရတဲ့ပရိသတ်တွေအတွက်စိတ်ဝင်စားဖို့လေကောင်းတယ်လို့အားလုံးရဲ့အကြိုက်နဲ့လေထတ်တူကြတဲ့ဇာတ်လမ်းကောင်းတွေကိုရွေးချယ်တင်ဆက်ပေးနေပါရစေ။ဒီကနေ့မှဆိုရင်လေစာယူဆရာမင်းမြတ်သူရရဲ့ကလောင်ခွဲဖြစ်တဲ့ရွှေချမ်းသာရဲ့ရွှေမုတ်ဆိုးဇာတ်လမ်းကိုတင်ဆက်လို့ပေးသွားမှာဖြစ်ပါရစေ။တင်ဆက်မှုမစခင်မှာဒါဇင်တို့ Channel လေးကို Like နဲ့ Subscribe လုပ်ပေးဖို့တောင်းဆိုချင်ပါတယ်။ဇလန်တက်တွေတင်နိုင်သိရှိစေနိုင်ဖို့အတွက်ဒီနာမောင်မြင်တွေ့ရတဲ့ချက်ပြီးခေါင်းလောင်းကိုလည်းတချမ်းနှိပ်ထားပေးပါရှင့်မြမပြည့်အထက်ပိုင်းကရွှေတွင်တစ်ခုမှရွှေရီအများကြီးထွက်တယ်ဆိုတဲ့သတင်းဟာတတိုင်းပြည်လုံးအနှံ့ပြန့်နှံ့သွားတယ်။ဒါကြောင့်တပြည်လုံးကကြီးပွားချမ်းသာခြင်းသူတွေဟာမြမပြည့်အထက်ပိုင်းဒေသကိုအလောတကြီးချီတက်သွားကြတယ်။ဒီသတင်းကိုကြီးပွားချမ်းသာခြင်းနဲ့စိုးအောင်ကလည်းကြားတယ်။စိုးအောင်တို့နေတဲ့ရွာကမထင်မရှားရွာလေးတစ်ရွာပါ။တနည်းမှာတော့ရွာအလူအထွက်ပစ္စည်းဝယ်ရင်စိုးအောင်မျိုးပေါ်ကိုရောက်သွားတယ်။မျိုးပေါ်မှာကားရထားတွေတဝီဝီနဲ့သွားလာနေတယ်။မိမချော်မိမလှလေးတွေကိုလည်းမြင်ရတယ်။စိုးအောင်ဟာမိန်းကလေးတွေကိုခိုးကြည့်ပြီးတော့မျိုးသူတွေချောလိုက်လှလိုက်တားလို့လည်းတွေးမိတယ်။ရွာမနေတော့ကကုန်းတော်ကိုင်းအမနှစ်ယောက်ကသာအလားဆုံးလို့ထင်ခဲ့တယ်။မျိုးပေါ်ကဆိုင်ကြီးတွေမှာသူတစ်ခါမှမမြင်ဘူးတဲ့ပစ္စည်းတွေကိုတင်ထားတယ်။စိုးအောင်ဟာပစ္စည်းတွေကိုကြည့်ပြီးတော့ပတ်စံရှိရင်ဒီပစ္စည်းတွေအားလုံးကိုဝယ်နိုင်မယ်လို့တွေးမိတယ်။စင်းရဲတဲ့ဘဝကိုလည်းမနှင်းမြို့သလိုခံစားလိုက်ရတယ်။ဒီအချိန်ကစပြီးတော့စိုးအောင်ကကြီးပွားချမ်းသာခြင်းစိတ်တွေဖြစ်ပေါ်လာတယ်။တနည်းအခွင့်အရေးရရင်ချမ်းသာအောင်ကြိုးစားမယ်လို့ဆုံးဖြတ်လိုက်တယ်။မြမပြည့်ရက်ထပ်ပိုင်းကရွှေတွင်းမှာရွှေရီအများကြီးထွက်တယ်ဆိုတဲ့သတင်းကိုစိုးအောင်ကြားတဲ့အချိန်ကစပြီးတော့ချမ်းသာခြင်းနဲ့စိုးအောင်ဟာစွန့်စားပြီးတော့ရွှေရှာထွက်ဖို့ဆုံးဖြတ်လိုက်တယ်။တညနေမိသားစုညစာစားပြီးတဲ့အချိန်မှာစိုးအောင်ကမြမပြည့်ရက်ထပ်ပိုင်းမှာရွှေရီအများကြီးထွက်တယ်အမေရွှေရီပေါ်တာမှမြေချောင်းအင်းအိုင်နဲ့ရတောင်းကျင်းယူစရာမလိုဘူးတဲ့မြေကြီးကိုတရင်နဲ့ထိုးကော်လိုက်ရင်ရွှေရီအတုံးလိုက်အခဲလိုက်တွေ့တယ်ဆိုပဲလို့ပြောပြီးတော့စိုးအောင်ကစပွဲစုံလေးမှာထိုင်နေတယ်အမေနဲ့အမတွေကိုအကဲခတ်တယ်လို့ကြည့်လိုက်တယ်ဒါပေမဲ့လည်းသူတို့အားလုံးစိတ်ဝင်စားဟန်မပြဘူးစိုးအောင်ကဆက်ပြီးတော့ကြောက်တဲ့ဖြစ်ချင်တယ်အမေဒါကြောင့်မြမပြည့်ရက်ထပ်ပိုင်းဒေသကိုသွားပြီးတော့ရွှေရှာထွက်တော်မဲလို့ဆိုလိုက်တော့မိခင်နဲ့အမနှစ်ယောက်ကမျက်လုံးပြူးမျက်စံပြူးနေစိုးအောင်ကိုကြည့်လိုက်မိတယ်။အမနှစ်ယောက်ကစိုးအောင်ကိုနင်းယူနေသလားဆိုတဲ့အကြည့်နဲ့ကြည့်ကြတယ်။မိခင်ဖြစ်သူကမျက်မှောင်ကျုပ်ပြီးတော့ငါသားကရွှေရင်းကိုသွားမယ်ဟုတ်လား။တကယ်တော့လဲသူတို့ပြောသလောက်လေမဖြစ်နိုင်ပါဘူးသားရဲ့စိတ်ကူးမလွဲပါနဲ့လို့တားဆီးတယ်။အမကြီးကဝင်ပြီးတော့ရွှေတွင်းကိုသွားဖို့နင်းပတ်စံဘယ်ရမှလဲလို့မေးတယ်။စိုးအောင်ကအမဖြစ်သူကိုထင်သေးရန်နဲ့ကြည့်ပြီးတော့ပတ်စံသာရှင်ကျုပ်ဘာဖြစ်လို့ရွှေသွားရှာမှလဲအဲ့ဒီမှာရွှေသွားရှာတဲ့ဒူရီအားလုံးတယောက်မှမချမ်းသာဘူးအားလုံးငမွေးတွေကြီးပဲလို့ဆိုလိုက်တော့မိခင်ကြီးကမယုံမယဲနဲ့ရွှေတွင်းဆိုတာအန်ရဲ့တိတ်များတယ်တာသွားလို့ဖြစ်ပါမလားကွဲလို့ဆိုတော့စိုးအောင်ကဘာလို့မဖြစ်ရမှလဲအမေရင်ဇွေးလုံးလာဝရိယနဲ့ကြံရီဖန်ရရှိရင်အရာရာအောင်နိုင်မဲလို့ဘာဤဖုံကြီးဟောထားတယ်လေလို့ဆိုတော့ဘာဤဖုံကြီးရဲ့စကားကိုမိဝဲမကြားနားထောင်နေမိခင်ကြီးဟာညင်းသက်ပြီးတော့တစုံတရာကိုတွေးနေတယ်။ညကိုရောက်တော့စိုးအောင်ရဲ့အိယာနဘေးကိုမိခင်ကြီးရောက်လာပြီးတော့အဝတ်ဆုံးနဲ့ထုတ်ထားတယ်။နဂတ်ဟောင်းလေးတရံကိုစိုးအောင်ကိုလက်ထဲထည့်လိုက်တယ်။နဂတ်ဟောင်းလေးကိုကြည့်ပြီးတော့စိုးအောင်ရဲ့ရင်ထဲမှာစိုးနှင်သွားတယ်။ဒီနဂတ်ဟောင်းလေးကိုမင်္ဂလာဦးပစ္စည်းဆိုပြီးမိခင်ဘလောက်မြတ်လို့တည်းဆိုတာသူသိတယ်။မိခင်ကစိုးအောင်ရဲ့ပခုံးကိုဆုပ်ကင်ပြီးငါသားသွားချင်တဲ့လမ်းကိုအမေမတားတော့ပါဘူးအမေနဂတ်ကိုထုခွဲပြီးသွားချင်တဲ့လမ်းကိုရောက်အောင်သွားပါဘာဤဖုံးကြီးရဲ့စကားကိုမိဝင်မကြားနားထောင်ရင်ငါသားရွှေရီကိုတွေ့မှာပါလို့ပြောရင်စိုးအောင်ကမိခင်ကိုပွေဖက်ပြီးစိတ်ချအမေရွှေရီကိုမရမချင်းကျုပ်ပြန်မလာဘူးလို့ပြောလိုက်တယ်နောက်တနေ့မှာတော့စိုးအောင်ကမိခင်နဲ့အမနှစ်ယောက်ကိုနှုတ်ဆက်ပြီးတော့မွေးရမီကထွက်ခွာလာခဲ့တယ်ရွာထွက်လာတဲ့အချိန်မှာသူရင်ထဲမှာမျောလင်းချက်အပြည့်နေပေါ့သူဟာတက်ကြွတဲ့ခြေလန်းတွေနဲ့ရွာထိတ်ကိုထွက်ခဲ့တယ်ရွာတော်ရှင်နတ်ကောင်ရှိကိုရောက်တော့နတ်ကောင်ရှိမှလက်အုပ်ချီးပြီးရွာတော်ရှင်ကြီးတတိဖြစ်တော်မှာရွာကိုပြန်လာတော့မင်းဆောင်မကြည့်ရှုပေးပါလို့ဆုတောင်းလိုက်တယ်ပြီးတော့ရွာထိတ်ကိုထွက်ပြီးတော့ကားချုံစောင်းနေခဏကြာတော့ဆန်တွေတင်လာတဲ့လော်ရီကားစုပ်ကြီးတစ်စီးသူ့ရဲ့ရှေ့မှာထိုးရဲလိုက်တယ်ဇူအောင်ဟာကားစုပ်ကြီးနဲ့ရောက်တက်လောက်လိုက်မယ်လို့ဆုံးဖြတ်ပြီးတော့လိုက်ခဲ့တယ်နေတော်ဝလောက်ကြတော့ကားစုပ်ကြီးရဲ့စက်ခန်းထဲကအခုအငွေတွေထွက်လာပြီးတော့စပယ်ယာကတော့ရေတိုင်ကြီးပောက်ပြီးဖြို့လို့អော်လိုက်တော့ကားစုပ်ကြီးထိုးရက်သွားပြီ
စိတ်ကောင်းရှင်းရန်တူတဲ့ဒရိုက်ဘာကြီးဟာဇူအောင်ရပခုံးကိုပုတ်ပြီးအရှိနောင်းမှဘူတာရှိတယ်။မန္တလေးကိုရထားနဲ့ဆက်သွားပေါ့ကွာလို့ပြောတယ်။ဇူအောင်ဟာဘူတာကိုဆက်လျှောက်သွားပြီးတော့ခဏကြာတော့ကုံရထားကြီးတစ်စင်းထိုးဆိုင်လာလို့ဇူအောင်ရဲ့ခက်ကြီးဆက်ခဲ့ပြန်နေ။ဒီလိုနဲ့ကျုံတလို့သွားကျုံတလို့စမ်းပြီးတော့မန္တလေးမြို့ကိုရောက်ခဲ့ပြန်နေ။မန္တလေးကိုရောက်တော့သူရဲ့လက်ထဲမှာပတ်စံမရှိတော့လို့မိခင်ကြီးပေးလိုက်တဲ့ငကတ်ကိုရောင်းလိုက်တယ်။သူဟာငကတ်ရောင်းတဲ့ငွေလေးကိုအရင်တည်ပြီးတော့ရေလန်ခရီးနဲ့မြစ်ကြီးနောက်ကိုခရီးဆက်ပြန်နေ။သူဟာတင်းမောစင်းရင်တင်းမောပေါ်မှာသူနဲ့ဘဝတူရွှေရှားထွက်တဲ့လူကြီးလူငယ်တော်တော်များများကိုမြင်ရတဲ့ဒီလူတွေဟာသူ့ရဲ့ပြင်ပတ်တွေပဲလို့တွေးပြီးတော့မနာလိုစိတ်တောင်ဝင်မိတယ်။ဒီလူနဲ့ရေလန်ခရီးနဲ့မိုင်မောင်းများစွာစံတက်ပြီးတော့မြစ်ကြီးနောက်ကိုရောက်ခဲ့တယ်။မြစ်ကြီးနောက်ကိုရောက်တော့အထဘတ်ကိုခရီးဆက်ဖို့ရွှေရှားသမားတော်တော်များများကိုနီကိုဟန်နဲ့ကြံစားကြတယ်။စိုးအောင်နဲ့ရွှေရှားသမားတစုကတော့လော်ရီကားကြီးတစ်စီးကိုလမ်းကြုံလိုက်ပြီးခရီးဆက်ခဲ့ပြန်နေ။နောက်တော့တိုင်းရင်သားကုန်တွေရီဟာသူတို့ကိုလမ်းညုံခေါ်သွားပြန်နေ။နောက်ဆုံးတော့တိုင်းရင်သားကုန်တွေရီအားလုံးလမ်းခွဲထွက်ပြီးတော့ရွှေရှားသမားတစုသာကြံတော်ရီ။သူတို့လိုမြေပြန့်ကလူတွေရဲ့အတွက်ရှေ့ဆက်ရမယ်လမ်းကလည်းကြမ်းတမ်းလို့နေ။ရွှေတွင်းနဲ့အနီးဆုံးမြို့ကိုသွားဖို့အတွက်လေမြင်းလေးကလွဲပြီးတော့စည်းစရာဘာရင်မှလည်းမရှိဘူး။စိုးအောင်တယောက်တည်းဟိုဒီသွားလာပြီးတော့ကြည့်တော့တဏီယာမလူငယ်၃ယောက်နဲ့မြင်းလေးစရာတယောက်ဈေးစစ်နေတာတွေ့ရလို့အနီးကိုကတ်သွားပြီးတော့ခမရတို့ရွှေတွင်းကိုသွားမလို့လား။ကြုံလဲလိုက်ချင်နေဗျာ။ဒီလိုပြောလိုက်တော့ဗလာကောင်းကောင်းလူငယ်ကလိုက်ချင်ရင်တော့ငါတို့နဲ့မြင်းလေးကစက်တူအချိုးကျခံရမယ်လို့ပြောတော့စိုးအောင်ကခေါင်းညင်ပြီးသဘောတူကြောင်းပြလိုက်တယ်မြင်းလေးစရာကသူတို့အားလုံးကိုကြည့်ပြီးတော့မင်းတို့အားလုံးရွှေတွင်းကိုသွားမယ်ကောင်းနေဆိုတော့ကျမကြီးကောင်းဖို့အထူးလိုတယ်ဆိုတာတော့ပြောစရာမလိုပါဘူးနော်ဆိုတော့ဗလာကောင်းကောင်းလူငယ်ကလက်မောင်းကိုကွေးပြီးတော့ဗလာထုတ်ပြရင်ကျမကြီးကောင်းတာတော့မင်းမနေနဲ့ဒေါင်းဒေါင်းကြီးပဲလို့ပြောလိုက်တယ်ကျန်လူတွေကဘာမှဝင်မပြောပဲအတွေးကိုစီနဲ့ရှိနေကြတယ်ဈေးတည့်သွားပြီဆိုတော့မြင်းလေးစရာကလဲဟူမြင်းတက်ပြီးခက်ကြီးစားထွက်ခဲ့တယ်လဲပေါ်မှာသူတို့အပြင်အခြားကုံတွေပါလို့စက်သိပ်ပြီးတော့မလူးတာမလွန့်တာလိုက်ရတယ်။လဲပေါ်ရောက်တော့စိုးအောင်ကစပြီးတော့လူငယ်ချင်းချင်းမိတ်ဆက်တဲ့ကျုံနာမည်စိုးအောင်လို့ခေါ်ရင်ညလက်ပိုင်းကလာခဲ့တာပဲ။ရည်ရွယ်ချက်ကတော့တတိဖြစ်ချင်လို့ပဲလို့ဆိုလိုက်တော့လူငယ်၃ယောက်ကလည်းသူတို့ကိုသူတို့အသီးသီးမိတ်ဆက်ကြတယ်။လူငယ်၃ယောက်ထဲကဗလာကောင်းကောင်းနဲ့လူနာမည်ကစိန်တိုးလို့လည်းဆိုတယ်။ကျန်၂ယောက်ရဲ့နာမည်ကပေသီးနဲ့မဲကောင်လို့ဆိုတယ်။သူတို့အားလုံးရွှေရီရှာဖို့အတွက်အလွန်စိတ်အားတက်ကြွနေကြတယ်။လမ်းခရီးမှာမြင်းလေးကိုဂျိုက်ကတဲ့တွေပေါ်ရင်လမ်းချမ်းကြီးကိုဒလက်ချမ်းမောင်းနေတဲ့အတွက်သူတို့အားလုံးသဘောတရားဇီးပြူသည်လို့ခံစားရတယ်။ဒါပေမဲ့လည်းရွှေအိမ်မက်ရှိနေတဲ့အတွက်သူတို့စိတ်မပြတ်ဘူး။အန်ကျိပြီးတော့ခံနိုင်ကြတယ်။နောက်တနေ့ကိုရောက်တော့လဲဆောင်တဲ့တန်းကြောင့်သူတို့ရဲ့ခန္ဓာကိုယ်ကြီးကန်ရိုက်ထားသလိုနာကျင်နေပြီးနောက်ဆုံးမခံရနိုင်တဲ့အဆုံးမှာဗလကောင်းကောင်းလူငယ်ကလဲဟောအရှင်နေနဲ့ရှော့မောင်းမပြားလို့တောင်းပန်တော့မြင်းလေးစရာကတဟားဟားနဲ့ရှိပြီးကောင်လေးတွေငါကမင်းတို့အတွက်စေတနာထားပြီးတော့အမြန်ဆုံးမောင်းပို့နေတာကရွှေတွင်းကိုမင်းတို့နောက်ကျပြီးတော့ရောက်ရင်ရွှေတွေသူများတူလို့ကုံသွားမှာပေါ့ရွှေတွင်းမှာရွှေမုတ်ဆိုးလာလို့ပြီးတော့ဒီလောက်တောင်အပင်မမခံနိုင်ဘူးလားကမင်းတို့ယောက်ျားမဟုတ်ဘူးလားလို့ဆိုတော့သူတို့အားလုံးမျက်နှာပြတ်သွားကြတယ်တကယ်တော့မြင်းလေးစရာဟာသူတို့ကိုစေတနာထားလို့မဟုတ်ဘူးဒီခရီးလမ်းကိုအများဆုံးပို့ပြီးနောက်ထပ်ခရီးသေးမြန်မြန်ရဖို့ဖြစ်တဲ့ညင်းလေးနဲ့သွားတဲ့ခရီးမှာရွှေရှားထွက်တဲ့လူတွေရွက်ပြင်းတဲ့တန်တရင်စားတဲ့ရွှေရှားဖို့ပစ္စည်းတွေတင်းလာတယ်လဲတွေကိုလည်းတွေ့ရတယ်လူရန်ကြီးစီတန်းလဲလဲပြီးသွားနေတာကိုမသိရင်ဖျားဖို့ခရီးသေးတွေလို့တောင်ထင်ရတယ်ဒီလိုနဲ့၃ရက်ခရီးနှင်းပြီးတော့သူတို့ရင်ခရီးလမ်းဆုံးရွာကြီးကိုရောက်တဲ့ရွာကြီးဟာမြေကမ်းတစ်ဘေးမှာရှိပြီးတော့ရွာထဲမှာယာယီစောက်ထားတယ်တဲအိမ်တွေမြင်းလဲတွေရွက်ပြင်းတဲတွေရွှေတူသမားတွေနဲ့ပြည့်နှံနေတယ်။ရွာကြီးတွေကလူတွေကိုကြည့်ပြီးတော့သူတို့တော်တော်နောက်ကျနေတယ်လို့ခံစားရတယ်။သူတို့မျက်နှာတွေကိုကြည့်ပြီးတော့မြင်းလဲစီဟာကသဘောပေါက်ဟန်နေရီမောလိုက်တယ်။ဟာဟာဟာမင်းတို့နောက်မကျပါဘူးကွာ။တကယ်တော့ရွှေတွေမှာဘာမှလည်းမရှိတော့ဘူးကွာ။လူတွေအားလုံးတစင်စကားတစင်ကြားပြီးတော့ညှော်နေချက်တွေတလေကြီးနဲ့ယောက်လာကြတာ။မင်းတို့လိုလောဘသားတွေများများလာလေလေငါတို့လိုငွေရှာတဲ့သူတွေအတွက်တွက်ချီကြိုက်လေပေါ့ကွာလို့ဆိုလိုက်တော့သူတို့အားလုံးစိတ်ဓာတ်ကျသွားပြီဗလာကောင်းကောင်းလူငယ်ကလက်သီးဆုပ်ပြီးတော့ကျုပ်တို့ရဲ့ခရီးအစမှာကတည်းကခမည်းကြီးဖွင့်ပြောဖို့ကောင်းနေလို့အပြစ်တင်လိုက်တော့မြင်းလေးစီဟာကတခါက
ရွှေမုတ်စိုးတစုကိုစေတနာထားပြီးတော့ပြောပြပူပါတယ်။ဒါပေမဲ့လည်းငါစေတနာကိုစေတနာလို့မထင်မဲသူတို့ခရီးကိုမအိုးမချော့လက်တိတ်အောင်ပြောတယ်ဆိုပြီးတော့ငါ့ကိုရံပြူတာခံရတယ်ကွာ။ဒီကလေးကစေတနာဟာလူတိုင်းနဲ့မတန်ဘူးဆိုတာသိသွားတယ်။ဟဟမ်းတခုတော့ရှိတယ်။မင်းတို့ရွှေရင်းအစ်စ်ကိုစွန့်စားပြီးတော့တောင်းရင်တော့ဖျားစုရွှေတိုရွှေစားလေးနေနေတော့ရနိုင်ပါရဲ့ကွာ။စိတ်မပြတ်ပါနဲ့လို့ဆိုပြီးတော့ငင်းလေးစီဟာသူတို့အနားကထွက်ခွာသွားတယ်။ရွှေမုတ်စိုးလူငယ်တွေဟာငင်းလေးပေါ်ဆင်းပြီးတော့ခြေထောက်တွေခွေရင်နေကြတယ်။ရွှေရှာထွက်ဖို့လဲစိတ်ထက်ကြသွားတယ်။ဇိုးအောင်ကတော့မြင်းလေးစီဟာပြောတယ်။ရွှေတွင်အစ်စ်ဆိုတဲ့စကားကိုနားရရနေမထွက်ဘူး။ဇိုးအောင်ဟာရွာကြီးတစ်ခုလုံးကြက်ပြက်မကြစီကားနေတာကိုကြည့်ပြီးတော့စိတ်အားတင်းလိုက်တယ်။ဘာပဲဖြစ်ဖြစ်ရွှေတွေထွက်နေတာပဲ။ရွှေတွေမထွက်ရင်ဒီရွာမှာဘာလို့လူတွေတလောက်စီကားနေမလဲ။ငါတို့ကြားနေတဲ့တင်းဟာရွှေထွန်းများတာနဲ့နဲတာပဲကွာတာပဲ။ဒီနေရာကိုဘလောက်ပင်ပန်းခံလာပြီးမှတော့ရွှေတွေကိုမရရအောင်ရှာရတော့မှာပေါ့။ဘာကြီးဖုံးကြီးကတနေ့တလံပကံပဲပြေးမလဲလို့မိန့်ကြားဖို့တည်းငါဘဝကသေးမြေးကြီးရှင်ရွှေထီးဆိုတော့မဖြစ်ဖြစ်အောင်ကြိုးစားရမှာပဲလို့တွေးပြီးတော့ကိုယ့်ကိုယ်ကိုစိတ်အားတင်းလိုက်တယ်။ကျန်တဲ့ရွှေမုတ်ဆိုးလူငယ်၃ယောက်ကတော့စိတ်တက်ကြပြီးတော့ပြန်ညင်စိတ်တောင်ပေါက်သွားကြတယ်။ဇိုးအောင်ဟာကောင်းလေးတွေနဲ့လမ်းခွဲပြီးတော့ရွာလေးကိုရှောက်ကြည့်တော့လူမျိုးစုံတွေ့ရတယ်။တချို့ထော်ပိုးတွေဆွဲပြီးတော့ရှောက်သွားနေတယ်။တချို့ကရွှေတွင်းအတွက်လိုအပ်မဲ့တန်တရွင်ကောပြာဆရှိတဲ့ပစ္စည်းတွေကိုတကောက်ကောက်နဲ့လိုက်ရောင်းနေတယ်။တချို့ကလည်းသူတို့ဆိုင်မှာထမင်းစားဖို့တကြောကြောအော်ခေါ်နေကြတယ်။ရွှေတွင်းကိုကြည့်ရတာအသက်ဝန်းနေသလိုပဲ။ညီလေးသမားပြောသလိုမျောနှင်းချက်မဲတဲ့ခြေအနေမျိုးတော့ဟောက်ဟန်မတူ။ဇိုးအောင်ဟာပိုက်ထဲမှာစာလောင်လာတာနဲ့ရွှေကြိုးတွေတကြောကြောအော်ခေါ်နေတဲ့ထမင်းဆိုင်ထဲကိုဝင်ခဲ့တယ်။ဆိုင်ထဲမှာရွှေတူသမားတွေအများကြီးစုပြုံပြီးတော့စားတောက်နေတာတွေ့ရတယ်။ဇိုးအောင်ဟာထမင်းစားရင်းနဲ့ရွှေတူသမားရဲ့စကားကိုမတိမသားနားဆွင့်ထောင်ကြည့်တယ်။ရွှေတူသမားအလုံးကတညီတညော့တဲ့ရွှေတွင်းမှာရွှေတွေအရနဲနေကြောင်းကိုညင်းညူနေကြတယ်။ဒါပေမဲ့လည်းလွန်ခဲ့တဲ့တလလောက်ကရွှေတွင်းအစ်တွေ့တယ်ဆိုတဲ့သတင်းကိုလေအားတက်ဖွဲ့ကြားရတယ်။ဒါပေမဲ့ရွှေတူသမားအများစုကတော့တွင်းသစ်ကိုသွားရမှာခရီးဝေးလုံးတော့စိတ်အားထက်သန်ဟန်မရှိဘူး။ရွှေတူသမားတယောက်ကတွင်းသစ်နဲ့ပတ်သက်လို့ကြောက်ကြားတာကရွှေရည်တဲဘိုးလိုမကောင်းအောင်ရနေတဲ့ကျုပ်လဲတွင်းသစ်ကိုတိတ်သွားချင်နေဒါပေမဲ့လဲတွင်းသစ်ကိုသွားဖို့ပစ္စည်းကရိယာနဲ့စားနေရိတ်ခါလိုတယ်တဲပိုးဖို့အတွက်အနည်းဆုံးလားတကောင်လဲလိုတယ်ဒါရီမရှိဘဲနဲ့တွင်းသစ်ကိုဘလို့သွားမလဲလို့ဆိုတော့ရွှေတူသမားတယောက်ကဝင်ပြီးတော့ဒါဆိုရင်ခမောင်ဘီလီနဲ့သွားတွေ့ပါလားဘီလီကရွှေမုတ်ဆိုးတွေကိုကူညီထောက်ပံ့ပြီးသူနဲ့ဆက်တူလုပ်မယ့်လူကိုစောင့်နေတာပဲလို့ဆိုလိုက်တော့ရွှေတူသမားကခမန်းကရန်လက်ကပြီးတော့အမလီဘီလေးလိုလူကြီးနဲ့တော့မပတ်သက်ရေးပါဘူးဘီလေးနဲ့ပတ်သက်မယ့်အစားကြားမီကိုပဲဆွဲလိုက်တော့မယ်လို့ဆိုလိုက်တယ်ဇိုးအောင်ကသူတို့စကားနားထောင်ပြီးတော့ဘီလေးဆိုတဲ့သူကိုအလွန်စိတ်ဝင်စားသွားတယ်ဘီလေးကရွှေတူသမားတွေအတွက်လိုအပ်တဲ့ပစ္စည်းတွေကိုကူညီထောက်ပံ့ပေးတယ်ဆိုပါလားဘီလေးနဲ့သွားတွေ့ပြီးတော့သူနဲ့ဆက်တူလုပ်ဖို့စူးစမ်းကြည့်မယ်လို့ဆုံးဖြတ်လိုက်တယ်ဒါကြောင့်အနီးကရွှေတူသမားတယောက်စီကိုသွားပြီးတော့ဘီလေးနဲ့တွေ့ချင်လို့ပါဆိုပြီးတော့လမ်းညွန်ခိုင်းတယ်ဒီအခါကရွှေတူသမားကဇိုးအောင်ကိုစူးစမ်းတယ်လို့ကြည့်ပြီးတော့ဒီဝါမဘီလေးကိုမတိတဲ့သူမရှိဘူးမင်းကမတိဘူးဆိုတော့လူသစ်နဲ့တူတယ်လို့ဆိုလိုက်တော့ဇိုးအောင်ကခေါင်းညှိပြီးဟုတ်ပါရဲ့ဗျကျုပ်ဒီနေ့မှရွှေတွင်းကိုရှောက်လာတာပါလို့ဆိုလိုက်တော့ရွှေတူသမားကဘီလေးကရွာစုံမှာအပေါင်းဆိုင်ဖွင့်ထားတယ်ကွာသူကရွှေတူသမားတွေကိုရိတ်ခါထောက်ပေးတယ်တဘောကတော့ကွာဘီလေးကငွေဆိုင်ရွှေတူသမားကလှုပ်အားဆိုင်ပြီးရတဲ့ရွှေကိုတယောက်တဝက်ခွဲယူတာပေါ့ဒါပေမဲ့လေဘီလေးကတိတ်လေပြီးတော့ခေါင်းမုံဖြက်လုံးလို့သူနဲ့ဆက်ဆံရမှာလူရီယာလည်းယွန်ချောက်ကြီးဖြစ်နေတယ်။တတိထားပြီးတော့ဆက်ဆံပေါက်ကွာလို့စေတနာကောင်းနဲ့တတိပြီးတယ်။ဇိုးအောင်ဟာရွှေရင်းကိုရောက်ကလေးကရွှေရီရှားနေပြီလို့ကြားတော့အလွန်စိတ်တက်ကြသွားတယ်။နောက်တော့အသက်ထွက်တယ်။ရွှေတွင်းမှာရွှေရီတလဟောထွက်နေတဲ့ကြားတော့အလွန်စိတ်အားထက်သန်သွားပြန်တယ်။ဘီလေးနဲ့ပတ်သက်တဲ့တတင်းကိုကြားရတာတော့တခုမှလည်းမကောင်းဘူး။ဒါပေမဲ့လေရွှေတွင်းအစ်စ်ကိုသွားဖို့ပစ္စည်းကရိယာအများကြီးလိုတယ်။ကိုမရှိတဲ့ပတ်စံနဲ့ဝယ်ဖို့မလုံလောက်ဘူး။ဒါရီရဖို့ဘီလီနဲ့သွားကိုတွေးရမှာပဲ။ဒီညတော့ဇိုးအောင်ဟာထမင်းဆိုင်ကြီးရဲ့အနောက်ကတန်းရမှာပဲတညအိတ်လိုက်တယ်။နောက်တနေ့မနက်မှာဇိုးအောင်ဟာမြေကမ်းတစ်လျှောက်ကရွှေတွင်းတွေကိုသွားကြည့်တယ်။ရွှေတွင်းရှိတဲ့ရွာပတ်လေမှာတောင်တွေပတ်ပတ်လေဝိုင်းရံထားရင်မြေသားတသက်ကိုမတွေးရပဲဂ
ကျောက်တောင်တွေသာလွှမ်းမိုးထားတယ်။မြက်ကန်းနဘေးမှာရွှေတူသမားတွေအများရှိနေတယ်။သူတို့ဟာသကောပိုင်းလေးတွေနဲ့ချောင်းလေးရရွှေတွေကိုကျင်းယူနေတယ်။ရွှေတူရွှေစာလေးတွေရရင်တော့စူဆောင်းပြီးတော့ပြန်ရောင်းကြလေ။ဇူအောင်ဟာရွှေရှာသမားတွေကိုကြည့်ပြီးဒီလိုရွှေမုံလေးတွေကျင်းနေုံနဲ့ငါဘယ်တော့မှကြီးပွားမှာမဟုတ်ဘူး။ရွှေတွင်းအစ်စ်ကိုမရောက်ရောက်အောင်သွားမှဖြစ်မယ်။ရွှေတွင်းအစ်စ်ကိုသွားဖို့လိုအပ်တဲ့ပစ္စည်းတွေအတွက်ဘီလီဆိုတဲ့သူနဲ့တွေ့ရမှာပဲလို့ဆုံးဖြတ်ပြီးတော့ဘီလီရှိရာကိုထွက်ခဲ့တယ်။ဘီလီဟာရွာစုံမှာပေါင်ဆိုင်ဖွင့်ထားတယ်။ဆိုင်ရှိကိုရောက်တော့ဘီလီအပေါင်ဆိုင်ဆိုတဲ့ဆိုင်ပုတ်ကြီးကိုတွေ့ရတယ်။ဘီလီရဲ့ဆိုင်ကနှစ်ထပ်ပြင်းအောင်အိမ်ဖြစ်ပြီးတော့အိမ်ရဲ့အောက်ထပ်မှာအပေါင်ဆိုင်လေးဖွင့်ထားတာဖြစ်တယ်။အပေါင်ဆိုင်ရဲ့အောက်ထပ်ညနေစာကိုတန်တိုင်တွေနဲ့ကာရန်ထားပြီးတော့ဆိုင်တကားကိုလည်းလုံးလုံးကျုံကျုံကာရန်ထားတယ်။ဇူအောင်ဟာဆိုင်ရှိမှာလူသူအရေးအယောင်မမြင်ရတဲ့အတွက်ဆိုင်ထဲကိုအရေးစွန်ပြီးဝင်သွားတယ်။ဒီအချိန်မှာပဲသူ့အနောက်ကဘဲပစ္စည်းပေါင်ရင်လို့လဲဆိုရဲအတန်ကိုကြားလို့လှည့်ကြည့်လိုက်တော့သူနဲ့ရွေးသူမိမတစ်ယောက်ကိုတွေ့လိုက်ရတယ်။မိမဟာအသားညိုပြီးရုပ်ရည်ချောကြီးမဟုတ်ပေမဲ့ယောက်ျားတစ်ယောက်ကိုညှို့ငင်နိုင်တဲ့အမွေအရာမျိုးကိုတွေ့ရတယ်။သူမရဲ့အရာမြင်မပြီးတင်သားတွေကဆွင့်ကားနေတယ်။ရင်သားတွေကလည်းရင်ဖိုးစရာကောင်းလောက်အောင်ဖွင့်ထွားနေတယ်။မျက်နှာပေါ်မှာရှိတဲ့ထူအန်းနဲ့နှက်ခမ်းအစုံကလည်းစက်ကျင်ပတ်လိန်ကိုဆွေးဆောင်နေတယ်လို့ပဲစူအောင်ဟာသူမရဲ့အမေကိုမဖြေသေးပဲငီးဆိုင်ကြည့်နေလို့သူမကလိုမကြဟန်နဲ့ကြည့်လိုက်ပြီးရှင်ပါပေါင်ကျင်လို့လေမင်းနေတယ်လေးလို့ထပ်မေးလိုက်တယ်။ဒီတော့မှစူအောင်ကရှက်အန်းအန်းဖြစ်သွားပြီးတော့ဘာမှမပေါင်ညင်ပါဘူးဗျ။ရွှေတွင်းအတွက်လိုအပ်တယ်။ပစ္စည်းတွေဝယ်ကျင်လို့ပါလို့ဆိုတော့မင်းမပြောတက်ပြင်းချလိုက်ပြီးဘာရင်းယူမလဲလို့မေးပြန်တယ်။စူအောင်ကခေါင်းကုပ်ပြီးတော့အမှန်အတိုင်းပြောရရင်ကျုပ်ကလူသက်ပါဘာရင်းလိုမလဲဆိုတာတောင်းတီတီကြကြမသိပါဘူးလို့ဆိုလိုက်တယ်။ဒီတော့မင်းမပြောကဒါဆိုရင်ရှင်ဘယ်မှာသွားတူမလဲ။ရှင်ရဲ့ရွေချက်ကိုတိရမှာကျမပစ္စည်းပေးလို့ရမှာပေါ့လို့ပြောတယ်။စိုးအောင်ကမင်းမပြောရဲ့အမေကိုစိတ်အားထက်သန်စွာနဲ့ကျုပ်တွင်းတက်ကိုသွားမယ်ပြားလို့ပြောလိုက်တယ်။စိုးအောင်ရင်စကားကြောင့်မင်းမပြောကမျက်မှောက်ချုပ်ပြီးတော့တွင်းတက်ဟုတ်လား။တွင်းတက်ကအဝေးကြီးအန်တရဲလေးတိတ်များတယ်။ရွှေတူသမားတွေတွင်တက်မအသက်ပေးသွားတာမနည်းဘူးလို့တတိပေးလိုက်တယ်။စိုးအောင်ကကြုံမမှုပါဘူး။ချမ်းသာခြင်းတို့ရွှေတွင်းကိုလာတာပဲ။ဒါပေမဲ့ကျုပ်မှာတွင်သွဲကိုသွားဖို့ငွေရည်ချင်းအခက်အခဲရှိတယ်လို့ပြောတယ်။မိမပြောအောင်စိုးအောင်ရဲ့စကားကိုသဘောပေါက်ဟန်နဲ့ဒါဆိုရင်ကျမသဘောပေါက်ပြီးရှင်ကျမဦးလေးနဲ့လာတွေ့တာမဟုတ်လား။လောလောဆယ်ဦးလေးမရှိဘူးရှင်။အမေပြေထွက်သွားတယ်လို့ပြောတယ်။မိမပြောအောင်ဘီလီရဲ့တူမဖြစ်ပုံရတယ်။သူမဆက်ပြီးတော့ကျမကဘီလီရဲ့တူမရှင်ကျမနာမည်မဆန်းချစ်လို့ခေါ်ရင်ရှင်နာမည်ဘယ်သူလဲလို့မေးလိုက်တယ်။စိုးအောင်ကသူ့နာမည်စိုးအောင်မှာအောက်ပြည်ကလာတာလို့ဆိုတော့မဆန်းချစ်ကမျက်လုံးချင်းစုံအောင်ကြည့်ပြီးတော့ရှင်မအိမ်တော်ရှိသလားလို့မေးတယ်။စိုးအောင်ကရှိမောပြီးအိမ်တော်မရှိပါဘူးလူပြိုစစ်စစ်ပါပြာလို့ဆိုလိုက်တယ်။မဆန်းချစ်ကတဟင်းဟင်းနဲ့ရှိမောပြီးရှင်မရောပါဘူးဆိုတော့ကဲပါရှင်မကြမီကျမဦးလေးပြန်လာတော့မှာပါဒီမှာပဲထိုင်ဆောင်လိုက်ပါရှင်အတွက်စားစရာတစ်ခုခုယူလာပေးမယ်ဆိုပြီးတော့လှပတဲ့တင်သားတွေကိုလှုံ့ယမ်းပြီးစူအောင်ရဲ့အနီးကနေထွက်ခွာသွားတယ်။သူမရဲ့ခေါင်းဝေါ်ဟာအလွန်ပါလျောက်ပြီးလက်ဘေးနေရာမှာအတော်ဟိုက်ထားတယ်။ခဏကြာတော့မဆန်းချစ်စူအောင်နီးကိုပြန်လာပြီးတော့ခေါက်ဆွဲပြုတ်ပကန်းလာချပေးတယ်။စူအောင်ကစားစားနေခေါက်ဆွဲပြုတ်တပတ်ကန်းကိုကောင်းအောင်စားလိုက်တယ်။ခေါက်ဆွဲပြုတ်စားပြီးတော့မဆန်းချစ်ကရွှေတွင်းရဲ့အကြောင်းဘာရီတိထားပြီးပြီလေ။ရွှေတွင်းမှာဘသူ့ကိုမှယုံလို့လည်းမရဘူးအားလုံးဟာဘာနဘူးတိုက်တူးမယ်လူလိန်လူကောက်တွေချီပဲကိုဟာကျူးရင်ကိုတူးကိုတောင်မယုံရဘူးလို့တတိပေးတယ်နောက်တော့မဆန်းချစ်ဟာစိုးအောင်ရဲ့အကြောင်းကိုမိခေါ်မျိုးမျိုးထုတ်ပြီးတော့ဆက်ဆူနေတယ်ပြီးတော့မှဒိဗေကောက်ရခတ်တယ်အမှုအရာနဲ့ရှင်ဘဝကအများကြီးလွတ်လပ်ပါသေးတယ်ရှင်မလွတ်လပ်တဲ့လူတယောက်ရဲ့ဘဝကတော့ရှင်လျက်နဲ့တင်းနေတယ်လို့ပါပဲရှင်လို့ပြောတယ်မဆန်းချစ်ကဆက်ပြီးတော့ရွှေတွင်းမှာပင်မဆင်းရဲတဲ့ဓာန်ကိုရှင်ခံနိုင်မှာမလားလို့မေးတယ်။စူအောင်ကခေါင်းညင်ပြီးခံနိုင်မှာလေဗျ။ကျုပ်တို့ရွာမနေတုန်းကထမင်းတက်နဲ့စားရဖို့အတွက်လေထဲမှာနှစ်ဖူးဟာချွေးချီမကြောင်လှုပ်ခေရတယ်။ကျုပ်အလုတ်ပင်မမောင်လုံးဝမကြောက်ဘူးလို့ပြောလိုက်တယ်။ဒီအချိန်မှာပဲရုပ်ရည်ကြမ်းတမ်းပြီးတော့တံမောင်ထွားချိုင်းဟန်ရှိတယ်။လူတယောက်ဟာနှလုံးမျိုးတနက်ကိုထမ်းပြီးတော့စိုက်နှင်းကိုဝင်လာတယ်။ဒီလူကိုကြည့်ပြီးတော့မဆန်းချစ်ကလေးတန်းတီးတို့နဲ့ဥလေးပြန်လာပြီလို့ပြောလိုက်တယ်။ပြီးတော့မဆန်းချစ်ကဘီလေးပိုင်ကိုကြည့်ပြီးတော့ဥလေးရဲ့အတွက်ပါတနာတယောက်ရောက်နေတယ်။မနီယာမှရွှေတွင်းကိုရောက်လာတဲ့
လူတက်လေးပဲလို့ဆိုတော့စိုးအောင်ကထိုင်ရာကထပြီးတော့ဟုတ်ပါရဲ့ဗျရွှေရီရှာဖို့အောက်ပြီးအောက်ရွာကလာခဲ့တာပါဦးလီယာရွှေတူးသမားတွေကိုငွေထုတ်ပေးတယ်လို့ကြားလို့ပါလို့ဆိုလိုက်တော့ဘီလီရဲ့မျက်နှာရှုံ့မဲ့သွားပြီအမလီငောက်အလူကြီးပေးတယ်လို့များအောင်းမိနေသလားလူတိုင်းကငွေထုတ်ပေးရင်ငောက်မွဲတော့မှပေါ့လို့ညင်းညူလိုက်တယ်စိုးအောင်ကကမန်းကရန်ဝင်ပြီးတော့ကျုံမလဲစူဆောင်းထားတဲ့ငွေလေးနဲ့နေပါပါရှိပါရီဒါပေမဲ့လည်းငွေရနေနေတော့တူဖော်ဖို့မရနိုင်ဘူးငွေသာရှိရင်အစင်ပြေနိုင်ပါတယ်လို့ပြောလိုက်တယ်ဘီလီယာမျက်မှောင်ကျုပ်လိုက်ပြီးအစင်ပြေမေးလို့မင်းဘာကြောင့်ပြောနိုင်တာလဲရွှေတွင်းမှာအသက်ပေးသွားတယ်လူတွေအများကြီးရှိနေတယ်ဆိုတာမင်းမသိဘူးလားလို့ဆိုလိုက်တော့စိုးအောင်ကအန်ကိုတင်းတင်းချိတ်လိုက်ပြီးကျုပ်ရွာကထွက်လာခဲ့တဲ့ကတတိမဖြစ်ရွာကိုဘယ်တော့မှမပြန်ဘူးလို့ဆုံးဖြတ်ထားတယ်ဒါကြောင့်ဘယ်လိုအခါခဲတွေ့စိတ်မပြတ်ဘူးရွှေတွေကိုမရရအောင်ရှာမယ်လို့ပြောလိုက်တယ်ဒီတော့မှဘီလီယာခေါင်းတစ်ချက်ညိနေပြီအေးဒါဆိုရင်တို့တွေအေးအေးဆေးဆေးစကားပြောကြတာပေါ့လို့ပြောပြီးတော့စိုးအောင်ကိုဆိုင်အနောက်ဘက်ကိုခေါ်သွားတယ်ဆိုင်အနောက်ကဇပွဲဝိုင်းမှာထိုင်ညာပြီးတော့မန်ဆန်းချစ်ကသူတို့နှစ်ယောက်အတွက်နေလေစာကိုစီစဉ်ပေးတယ်စိုးအောင်ဟာနေလေစာစာရင်းနဲ့ဘီလီစီယာစကားကိုနားဆွင့်နေမိတယ်ဘီလီယာတန်းကြအောင်စကားမစသေးဘဲနဲ့ငင်းသက်စွာနဲ့ရှိနေတယ်။ပြီးတော့မှရွှေတွင်းမှာရောက်နေတဲ့ကောင်တွေရောအုံတော့မရှိဘူးကွာ။မင်းစဉ်းစားကြည့်ရွှေထွက်တာကနည်းနည်းလေလူတွေကလည်းထောင်ထဲချပြီးတူးနေကြတယ်။ဒီလိုတွင်းမျိုးမှာဆက်ပြီးတူးနေရင်ဘယ်တော့မှလည်းစီးပွားဖြစ်လာအောင်ရမှာမဟုတ်ဘူးကွာ။အချိန်ကုန်လူပန်းပြီးတော့တေးလန်းကိုပဲသွားကြရမှာပဲ။ဒီလိုပြောလိုက်တော့စိုးအောင်ကသူ့စိတ်ကူးနဲ့ဘီလီစိတ်ကူးတူကြောင်းတတိပြူးမိလိုက်တယ်။ဘီလီကဆက်ပြီးတော့တကယ်တော့တွင်းတက်မှာမှရွှေတွေအများကြီးရနိုင်တာတွင်းတက်မှာတောင်ရွှေတွေရနိုင်တယ်လျှို့ဝှက်နေရာတွေရှိတယ်ကွာလို့ပြောရင်းနဲ့ပတ်ဝန်းကျင်ကိုဝေးကြည့်ပြီးတော့အဲ့ဒီနေရာတွေကိုငါသိတယ်ကွာရွှေတွေအများကြီးရလိုက်တဲ့လူတစ်ယောက်ကလျှို့ဝှက်ချက်ကိုဖွင့်ပြောသွားတာလို့ဆိုလိုက်တော့စိုးအောင်ကဘီလီကိုစိတ်အားတက်ကြွဟန်နဲ့ကြည့်ပြီးအဲ့ဒီနေရာကိုဦးလီကိုယ်တိုင်ဘာလို့သွားမတူတာလဲလို့မေးလိုက်တယ်ဘီလီကခေါင်းခါရမ်းပြီးတော့ငါကိုယ်တိုင်သွားလို့မှမရတာငါ့ကိုလူတိုင်းကစောင့်ကြည့်နေကြတယ်ကွာငါကိုယ်တိုင်ရွှေတွင်းတွင်းကိုဆင်းလိုက်ရင်ရွှေမုတ်ဆိုးတွေငါနောက်ကနေတကောက်ကောက်လိုက်ပြီးတော့တူးကြမှာသေးကြတယ်။ဒါကြောင့်ငါတစ္ဆာရှိတဲ့ရွှေမုတ်ဆိုးလူတင်လေးတယောက်ကိုမျောနေတာ။ကဲမင်းတစ္ဆာရှိနိုင်မှာလားလို့ဆိုလိုက်တယ်။စိုးအောင်ကကမန်းကရန်ကောင်းညင်ပြီးတစ္ဆာရှိနိုင်ပါလေဗျ။ကျုပ်နေရောညပါစူးစမ်းပြီးတော့ရွှေတွေအများကြီးရအောင်စူးစမ်းရှာပါမယ်။ကျုပ်ကိုရုံမလို့အာမခံချက်ပြလိုက်တယ်။ဘီလီကစိုးအောင်ရဲ့မျက်နှာကိုတန်းကြအောင်စိုက်ကြည့်နေတယ်။ပြီးတော့မှစိုးအောင်ရဲ့ပခုံးကိုပုတ်လိုက်ပြီးငါတို့နှစ်ယောက်ကန်ဆက်နိုင်မှာပါလို့ပြောလိုက်တယ်။ဒီတော့မှစိုးအောင်ရင်ထဲကအလုံးကြီးလဲကျသွားတယ်။ဘီလီယောက်စိုးအောင်ကိုဒီနေ့ကစပြီးတော့တွင်းတစ်ကိုမသွားတဲ့အချိန်အထိသူ့အိမ်မှာတင်ရမယ်ဆိုပြီးတော့ပြောတယ်။စိုးအောင်ကဘီလီရဲ့ဖိတ်ခေါ်ချက်ကိုညင်းမို့ကြိုးစားလိုက်ပြီးမှအနီးကနေဆင်မရင်သားဟန်နဲ့ရှောင်းလန်းသွားတဲ့မဆန်းချီရဲ့အလှကိုကြည့်ပြီးတော့လဲညင်းဆန်မို့အင်းအားလည်းမရှိတော့ဘူး။ဘီလီကတနေ့ကိုရွှေရှာခြင်းနဲ့ပတ်သက်တဲ့ဘဟုတုတ္တရီကိုစိုးအောင်ကိုပြောပြနေတယ်။ဒီတော့မှဘီလီဟာရွှေတွင်းနဲ့ပတ်သက်တဲ့အထွေအကျုံတော်တော်များကြောင့်သိလိုက်ရတယ်။ဘီလီဟာရွှေနဲ့ပတ်သက်ပြီးအလွန်ကျွမ်းကျင်တဲ့ရွှေမုံဆိုးတစ်ယောက်လုပ်ပြီးတော့ရွှေတွင်းမှာပတ်စံမရှာတာအံ့ဩစရာဖြစ်နေတယ်။ဒီအကြောင်းကိုစိတ်ဝင်စားလို့မေးမြန်းကြည့်တော့ဘီလီဟာငါကမြင်ရတဲ့ပတ်စံကိုစိတ်မဝင်စားဘူး။ငါရဲ့ပေါင်ဆိုင်ကရတဲ့ပတ်စံဟာရွှေတူးတဲ့သူတွေထက်သားရဲကွာ။ငါဆိုင်ရဲ့ဝင်ဝင်သူတို့ထံမသားရင်သူတို့ငှားဆိုင်မှာလာပြီးပစ္စည်းတွေပေါင်လို့ဘယ်ရမလဲကွာလို့ဆိုပြီးတော့ဆိုင်ထဲကနေထွက်ခွာသွားတယ်။စိုးအောင်ဟာဘီလီနောက်ကျောင်းကိုကြည့်ပြီးအထွေးနေချေရင်နဲ့ကြမ်းရစ်ခဲ့တယ်။ဒီအချိန်မှာပဲအနီးကိုမဆန်းချင်းရောက်လာပြီးရှင်ရီချိုးလိုက်ပါလား။ရီချိုးပြီးတော့ကျမတို့အေးအေးဆေးဆေးစကားပြောကြတာပေါ့လို့ပြောတယ်။စိုးအောင်ဟာရီချိုးဖို့အိမ်ရနောက်ဘက်ကိုထွက်ခဲ့တယ်။အိမ်ရနောက်မှာလုံလုံချုံချုံကာရန်ထားတဲ့ရီချိုးကန်လေးရှိတယ်။အိမ်ရနောက်ကစမ်းကြောင်းလေးရရီအိုဝါရီတချောင်းနဲ့အိမ်ထဲကိုရောက်အောင်တွေ့တန်းထားတာတွေ့ရတယ်။စိုးအောင်ရေချိုးပြီးတော့အနီးကိုမဆန်းချင်းရောက်လာပြီးစိုးအောင်ရဲ့နောက်ကျောင်းတွေကိုဆက်စုဖို့လေစူးစမ်းပြန်နေ။စိုးအောင်ကသူ့နောက်ကျောင်းတွေပြောရင်းနဲ့မဆန်းချင်းနဲ့တရင်တနည်းဖြစ်လာပြီးညမောင်ရီတန်းစာချင်းကိုရောက်လာတော့ဘီလင်းရွာတွေကပြန်လာပြီးစိုးအောင်နဲ့အတူညစာစားကြတယ်။ညစာစားရင်းနဲ့ဘီလင်းဟာအရက်ကိုတစ်ခွက်ပြီးတစ်ခွက်တောက်တယ်။ဘီလီအရက်တောက်ပြီးလဲချန်သွားတော့မဆန်းချင်းကစိုးအောင်ကိုအိမ်အနောက်ကအခန်းလေးကိုလိုက်ပို့တယ်။အခန်းဝါကိုရောက်တော့မဆန်းချစ်ကတကောင်းကိုဖွင့်ပေးရင်လေးသံတီးတို့နဲ့ကျွန်
怎么不老提前的亚的连锁了先别迷茫好了第六提前亚苗瑞怎么没教你亚的时间路标比的希望你没老年生活起的希望我对于教你都这样说比没没生气用年算时间没老年也这边哦哪里你的路路希望我也能嘛这辣辣的中年的比的这个我干嘛跟他说背来亚的啊看你嘛没有妹妹来的比的当个人一手隔离的龙我追压的希望我当个人妈妈吃别了别太比肉这个路阿姨公看的路看上来压的第二天妈妈一看的刚刚注意看你要问多比肉没生气个希望我能走等拍来的希望我也能不能拉比肉没生气路这多多呢可我来米的闹着你们那么希望我你也找面了哎呀个努的哎呀个努努的你有几来着马上前面是有别人啊脱脱的来苏拉找我地来铺苏娃娃娘啊妈开的哎妈手机有追找我追问我哎妈天嘛都没有铺的你们也得哭哭马上前面无上比的靠大人都啊追找的追过先着铺铺你看上比的来把你们的苏娃娃也没错比哎看你的啊脱脱马上变成你的马上前面追啊的马上前面苏王爷一看你啊，突然们低着，眼上路倒没有。娘啊，爸妈们撇开的路，阿母一样没有撇你的。是为什么比你太你比着，三表都不敢我太到你的。苏王爷呢，太光苏比着，都也是嘛太开你。苏王爷们老么来呢，比你也是嘛稳太来的。是为何我们那三家着，偷偷悄悄么后背，三表都不敢骂呗。苏王爷三表到人呢。马上吃过么地么大鸡来着，叫开边，米不是嘛天女有天女的，都嘛有鸡鸭啦，娘给上我没他来压的，三表倒闭了，比邻啊是外婆姑，撒娇的上别抢来比，芝麻一路路没熟了，只要你只要撒娇臭婆撸来撸来飘的，希望撒娇哥能有鸡肉，撒娇哥应该来撸，谁能抢来着，这老妈来那么来熬，撒娇哥鸡闭了，刚开眼来看。走的路嘛那么累无路飘的第一看嘛比利亚没那么累我拍别没滴滴叉叉拿套撒走天嘛一叉拉个水煮的路嘛没那样的乌的包住谁要路更加的我平时塞逼没要空啊塞头的亚拉的就没有够了没那样的要找我是可以有家没包括对吗没撒走的这但是要么喜欢的但路有路线撒走的苦啊那比如撒走天嘛巴的阿切的钱是对的，没水里下路没样也找嘛。没有阿哥，你转你那朋友没？没一转，没你那西亚爸不挂路熟人。苏娃娃比你表皮的，阿切来追我的宝突然的，撒娇狗冷麦一头皮来着。第二看嘛比你啊，苏娃娃那个真的手感比了，都你要干什么？低价吧的，水毛手的要着，干这么的水啊也帮手没？没嘛第二夜钱那裤子拢洗没了，阿用钱的。这卡龙啊，水毛少的要哈，水煮了这辣椒那边，水在鱼塘妈妈家路，三年年的没见过，但这鱼呢出过来着，水果种来也开来压来的，刚刚呢土里家嘞，水煮好真的要，我那片啥煮了，里边老白煮鸭子的，水煮准备水果被打了鸭大的路飘来的，苏阿米老奶妈嘞，一样都问问了你的，水中水给水果绵羊内米的，比你也色比了。准备过俺也老可以变大呀，欧美，俺都可以一转。等你包浆嘛来收了，人家来烤肉没要？你往这边，跟俺哥哥可以塞呀马尾路票的，比罗比利亚，都过俺老婆哥烤大比罗，人可以一转。路阿妹不是旅游别的，不是阿妹我啥招送的呢？人可以嘛东票不？人来证明，包浆包票，说偏的，第一个就是自家瑞，西瓦瑞。阿大叫，三诺西啥的，别西瑞来巴的，脑袋来阿苗阿米，马跑偏来呢，别西阿苗，松林拉的，比林要别西瑞水比着，罗的别西瑞着，阿着松林比，每一转拉的高没罗罗的，我也拉瑞也高了，只有公的瑞阿大的，都罗偏拉我东也老着松也没，没我一马看那哪里八卦罗表来着，希望我阿尼玛，是哪朝里的，马上去搞这车拦起来米的。马上去搞，比你们米熬，苏昂我们也上篮出来着。苏昂也现在嘛来破大哩，马上去那东一楼，
အတူတူနေရအောင်မပါလားလို့တွင်းရင်နဲ့လေကြည်နူးသလိုဖြစ်သွားတယ်ခဏကြာတော့ဘီလီယာရွာထဲကိုထွက်သွားတယ်စိုးအောင်ကလည်းဘဲဝမမသွားပဲအိမ်ထဲမှာပဲနေဖို့တတိပေးတယ်သူတို့နှစ်ဦးသဘောတူချုပ်ဆိုထားတဲ့စာချုပ်ကိုလည်းလုံလုံခြုံခြုံသိမ်းထားဖို့မှတ်ကြားတယ်ဘီလီရဲ့တတိပေးချက်တွေဟာစိုးအောင်အတွက်အကြိုက်တွေ့စရာဖြစ်နေတယ်ဘီလီထွက်သွားတာနဲ့စိုးအောင်ကကြောခိုင်ထိုင်နေတယ်မဆန်းချီရဲ့အနီးကိုတိုးကပ်သွားတယ်။မဆန်းချီကသူ့ကိုလည်းမကြည့်ပဲနေတယ်။စိုးအောင်ကသူ့မပခုံးကိုဖတ်ပြီးတော့မဆန်းချီလိုတီးတိုးခေါ်လိုက်တော့သူ့မကအသာအယာယုံဖယ်လိုက်ပြီးတော့ညာကျမတို့မှားသွားကြတယ်။တကယ်တော့ဒီလောက်မြဲမြဲဆန်းဆန်းမဖြစ်သင့်ပါဘူး။ကျမဘလို့ဖြစ်သွားမှမသိဘူး။ရှင်တော့ကျမကိုတော်တော်ထင်သေးမှမင်းတော့လို့ဆိုလိုက်တော့စိုးအောင်ကတပြင်းချလိုက်ပြီးမဆန်းချီကိုအထင်မသေးပါဘူး။ကြောက်ကိုယ်တိုင်းလည်းထိတ်ကြုံနိုင်စွာမရှိခဲ့ဘူး။ဒီကိစ္စအတွက်လေဘာမှမပူပါနဲ့ကျုပ်ရွှေရှားတဲ့ခကြီးကပြန်လာရင်မဆန်းချစ်ကိုလက်ထက်ယူပါမယ်လို့ဆိုလိုက်တော့မဆန်းချစ်ကတပြင်းချပြီးတော့ဒီလိုဖြစ်ရင်တော့တိတ်ကောင်းတာပေါ့ရှင်ဒါပေမဲ့လေလောကမှာဘယ်အရာမှကြိုတင်တွက်ဆထားလို့မရဘူးရှင်လို့တီးတိုးဆိုလိုက်ပြီးတော့ဇိုးအောင်ရဲ့ရင်ဝင်ထဲကိုခေါင်းတိုးဝင်လာတယ်ဇိုးအောင်ကသူ့မကိုတင်းတင်းဖတ်ထားလိုက်မိတယ်ခဏကြာတော့မဆန်းချစ်ကရင်ဝင်ထဲကရုံးကန်ထွက်လိုက်ပြီးကျမတို့ဒီလိုနေလို့မရဘူးလေ။ဦးလေးပြန်လာလို့မိသွားရင်ဟုတ်ပြီဖြစ်နေလိမ့်မယ်။ရှင်တတိထားပြီးတော့နေတော့ဦးလေးကတူမထင်ရင်ဓာကြည့်ဆိုတဲ့လူစားမျိုးရှင်လို့တတိပေးတယ်။ဒီလိုနဲ့စိုးအောင်တယောက်ခရီးသွားဖို့လားတွေကိုစောင့်ရင်းနေ။ဘီလီရဲ့အိမ်မှာတောင်းတင်းနေတယ်။ဘီလီရဲ့ထူးခြားချက်ကသူနဲ့ဆက်တူလုပ်ဖို့စာချုပ်ချုပ်လိုက်တယ်။နောက်ပိုင်းမှာတော့စိုးအောင်ကိုရွာတွေကိုအသွားမခံတော့ဘူး။ရွာတွေကလူတွေရွှေတွင်းနဲ့ပတ်သက်တဲ့လျှို့ဝှက်ချက်တွေကိုတီသွားမှလဲစိုးရိမ်နေပုံရတယ်။စိုးအောင်ဝါရွှေရင်းကိုရောက်ပြီးနောက်ပိုင်းသူ့ဘဝရဲ့ထူးခြားတဲ့ကံကြမ္မာပြောင်းအလဲကိုမယုံနိုင်အောင်ဖြစ်မိတယ်။သူဟာရွာမှာနေတော့ကတထေးဖြစ်အောင်ကြိုးစားမယ်ဆိုတဲ့ရည်ရွယ်ချက်ကြောင့်မိမတွေနဲ့ကင်းကင်းနေခဲ့တယ်။မဆန်းချင်းနဲ့တွေ့ပြီးအချိန်ခဏလေးမှာမှောင်ရင်းကြတာအံ့ဩစရာပဲလို့တွေးမိတယ်။ဘာပဲဖြစ်ဖြစ်မဆန်းချစ်ကိုမြင်မြင်ချင်းတန်ရုံးစင်ဖြစ်မိတာအမှန်ပဲ။စိုးအောင်ဟာရွှေရည်တူးဖော်လို့ရလာခဲ့ရင်မဆန်းချင်းနဲ့ကိစ္စဦးဘီလီကိုဖွင့်ပြောပြီးတော့လက်ထမဲလို့တောင်စိတ်ကူးတွေရှင်နေမိတယ်။အဲဒီညကလူကြီးတိတ်တဲ့အချိန်ထိမဆန်းချစ်ကိုမျှော်နေပေမဲ့သူမရောက်မလာဘူး။နောက်တနေ့ညနေဘီလီရွာထဲကိုအရက်တောက်ဖို့ထွက်သွားတဲ့အချိန်မှာစိုးအောင်စီကိုမဆန်းချင်းရောက်လာပြီးတော့"ကျမရှင်နဲ့မတွေ့ဖို့ကြိုးစားပြီးတော့ထိန်းနေတာ။ဒါပေမဲ့လည်းမရဘူး။ကျမကိုကျမထိန်းချုပ်လို့မရတော့ဘူးရှင်"လို့ပြောပြီးတော့စိုးအောင်ကိုစတူကန်နဲ့ခေါ်သွားတယ်သူတို့နှစ်ယောက်ရဲ့အချစ်ခင်ဟာဘီလီရဲ့စတူခန်းထဲမှာပဲပြီးဆုံးသွားတယ်။တနအီလောက်ကြာတော့မဆန်းချစ်ကကျမတို့ဒီလိုအမေနေခွင့်ရရင်သိကောင်းမှာပဲနော်။လောကနိဗ္ဗာန်ဆိုတာပါလဲဆိုတာကျမအခုမှသိတယ်လို့လည်းပြောတယ်။ဇူးအောင်ကချွေးတွေဆွရွှင်နေတယ်။မဆန်းချစ်ရဲ့နှစ်ဖူးကိုနမ်းပြီးကြုတ်ကြိုးစားမှာပါ။ရွှေရင်းကပြန်လာပြီးဦးလေးကိုဖွင့်ပြောပြီးလက်ထပ်ကြမယ်လေလို့ဆိုလိုက်တော့မဆန်းချစ်ကတပြင်းချပြီးရွှေတွင်းမှာဘေးအရာမှကြိုတင်တွက်ဆထားလို့မရဘူး။ညော်လင်မထားတဲ့ရှူထောင်းကအန်တရီတွေရောက်လာတတ်တယ်။ဒါကြောင့်ရှင်စကားကြောင့်စိတ်ဒုံဒုံချပြီးကျမမပြောရင်သေးဘူးလို့ပြောရင်းစိုးအောင်ကတော့အနာခတ်ကိုအကောင်မမြင်တဲ့စမ်းချစ်ကိုအမလို့အမရဖြစ်မိတယ်။ဒီလိုနဲ့စိုးအောင်ဟာလားရီကိုစောင်းရင်ဘီလီရဲ့အိမ်မှာဒပန်နီးပါးကျသွားတယ်။သူတို့နှစ်ယောက်လည်းဘီလီရဲ့ကိုင်းရမှာမကြမကြထွေပြီးတော့ချစ်တင်နှီးနှောကြတယ်။တနေ့အချစ်နလန်ထပြီးတော့မဆန်းချစ်ကအဝတ်တွေကိုပြန်ဝင်ရင်ကျမရှင့်ကိုတိတ်ချင်နေပြီရှင့်ကိုရွှေရင်းကိုတောင်မတော်စီချင်တော့ဘူးလို့ဆိုတော့ဇူအောင်ရဲ့ရင်ထဲမှာလိုက်ဖို့သွားတယ်သူကိုယ်တိုင်းလဲမဆန်းချစ်ရဲ့အနာကတဖဝါမှာတောင်မခွာချင်တော့ဘူးဒါပေမဲ့လဲသူ့ရဲ့တတိအိမ်မက်ကိုတော့မဖြစ်ဖြစ်အောင်အကောင်းဝတ်ထဲဖို့ရအောင်မယ်ဇူအောင်ဘီလီအိမ်ကိုရောက်ပြီးတော့တပတ်အကြာမှာတရုတ်ကုံတွေတွေငားသွားတယ်လားတွေပြန်ရောက်လာတယ်ဘီလီယာစိုးအောင်ပခုံးကိုပုတ်ပြီးတော့မင်းမနှက်ဖြန်ရွှေတွင်းကိုသွားပြီးတော့လို့ပြောတယ်။အဲဒီညကသူတို့နောက်ဆုံးအနေနဲ့တွေ့ကြတယ်။စမ်းချက်ကသူ့ရင်ခွင်ထဲကိုခေါင်းတိုးဝင်ပြီးတော့လှိုက်မောတဲ့အတန်နဲ့အကြာကြီးခွေးနေရမှာနော်လို့တီတို့ပြောလိုက်တယ်။သူတို့တညလုံးတယောက်နဲ့တယောက်တင်းတင်းကြပ်ကြပ်ပွေဖက်ထားကြတယ်။စိုးအောင်ကနောက်တနေ့မှရွှေရှာထွက်ဖို့အတွက်ခရီးကြမ်းကြီးကိုနှင်ခဲ့တယ်။စိုးအောင်ရဲ့ပစ္စည်းတွေကိုလားပေါ်ကိုတင်းနေချင်းအိမ်ပဝကမဆန်းချစ်စောင့်ကြည့်နေတာတွေ့ရတယ်။ဘီလီယာစိုးအောင်ကိုအိမ်ထဲကိုခေါ်ပြီးတော့မြေပုံကိုနောက်ဆုံးအနေနဲ့ထပ်ပြတယ်။ဘီလီယာဟောဒီမှာစင်ခူးဝံမြကန်းကလွဲလို့
ဘယ်နေရာမှာမှရွှေအများကြီးမရနိုင်ဘူးကွာဒီခရီးအတွက်၅ရက်လောက်ခရီးပြင်နေရမယ်ဒါပေမဲ့အပြန်လန်းဆိုရင်တော့၆ရက်လောက်ကြာလိမ့်မယ်လို့ပြောလိုက်တယ်ဇိုးအောင်ကဘီလီစကားကိုနားမလည်ဟန်နဲ့အပြန်လန်းကဘာဖြစ်လို့၆ရက်ကြာရမှလဲပြလို့မေးလိုက်တယ်ဘီလီကသဘောကျဟန်နဲ့မေးမောလိုက်ပြီးအပြန်လန်းမှဘာလို့တရက်ပိုကြတယ်လဲဆိုတော့မင်းရဲ့လားပေါ်မှာရွှေရီအများကြီးပါလာလို့ပေါ်ကွာလို့ပြောတော့မှဇိုးအောင်ကဆိုလိုရင်းကိုသဘောပေါက်သွားပြီဇိုးအောင်ဟာလားပေါ်ပစ္စည်းတွေအလုံးတင်ပြီးတော့မဆန်းချစ်ဘက်ကငေးဆောင်ကြည့်ကကျုပ်သွားတော့မေးနှုတ်ဆက်ခဲ့ပါတယ်ဗျာလို့ပြောလိုက်တယ်မဆန်းချစ်ကဘီလင်းရှိမှဟန်လုပ်ပြီးတော့ကန်ကောင်းပါစေရှင်ရှင်ပြန်လာမယ့်နေ့ကိုမျှော်နေပါမယ်လို့ပြောတယ်ဇိုးအောင်ဟာမဆန်းချစ်ကိုမခွဲခြင်းပဲခွဲလိုက်ရတယ်ဇိုးအောင်ဟာဝန်တုံလားကိုဆွေးရင်းနေအဝေးကနေအင်္ဂလိပ်ကိုပြန်လှည့်ကြည့်တော့အင်္ဂလိပ်ရှင်းမှရက်ကြည့်နေတဲ့မဆန်းချစ်ကိုမြင်ရတယ်။သူကမဆန်းချစ်ကိုအဝေးကနေလက်လှမ်းပြလိုက်တယ်။ရွှေရီကိုမရရအောင်ရှာပြီးတော့ပြန်လာမယ်မဆန်းချစ်ရီလို့ဒီတို့ရီရွပြီးတော့ကြောခိုင်းထွက်ခွာလာခဲ့တယ်။ဇိုးအောင်ဟာနောက်ဖက်ကိုဥတီပြီးတော့မြေပုံညွန်အတိုင်းခရီးဆက်ခဲ့တယ်။တဏီကုန်ခရီးဆက်ပြီးတော့ညမောင်ကြီးတန်းစာအချိန်မှချောင်းတစ်ခုကိုရောက်တယ်။သူဟာလားပေါ်ကအောင်စီဆလွေရီကိုချပြီးတော့လောင်းကိုအစာကျွေးလိုက်တယ်။ပြီးတော့စမ်းကြောင်းအနီးမှာမီးဖို့ပြီးတော့ထမင်းတအိုးတင်လိုက်တယ်။မီးကြီးကရေးရဲမှာအသားကြောက်တွေကိုကင်ပြီးတော့ညစာကိုစားလိုက်တယ်။စိုးအောင်ကညစာစားပြီးတော့ကဲမန်းနွမ်းနယ်လုံးတော့ရွက်ပြင်တဲထိုးပြီးအိတ်လိုက်တယ်။ညီနက်လာတဲ့အခါတော်ရင်းကကြောက်မဖွယ်အတန်းမျိုးစုံကိုကြားရတယ်။သူ့မှာခုခံကာကွယ်စရာဆိုလို့ပေါချုံနဲ့ပေါပြားလောက်ပဲရှိတယ်။ညီနက်လေးတော်ရင်တလိတ်ဆန်တွေရင်ဟိတ်တန်ဟောက်တန်တွေကိုပို့ချားရလေပဲဇူဝါဝါမောင်ကြီးမဲမဲတွေကကြောက်မက်ဖွယ်တော်တော်ဝါကြီးတွေထွက်လာပြီးတော့သူ့ကိုကြိုက်ခဲတော့မလားလို့တွေးပြီးတော့အထိတ်တလန့်နဲ့တညာလုံးအိတ်မပြောနိုင်ပါဘူးမနက်မိုးလေးငါးနီးမှမိခင်အိတ်ပြောသွားတယ်သူဟာအိမ်မထဲမှာရွှေရီအများကြီးတူးဖို့ရရှိခဲ့တယ်သူတူးလို့ရတဲ့ရွှေရီကိုမဆန်းချစ်ကိုဝမ်းသာအားရပြနေတော့ဓမြရီလာပြီးလူရဲတိုက်ခိုက်ခဲ့တယ်သူဟာဓမြရီကိုအစွမ်းရှိသမျှပြန်လဲခုခံရင်တနတ်ထိမှန်ပြီးတော့မီးဘောကိုလဲကျသွားခဲ့တယ်။စူအောင်မနမိုးလင်းအိယာကနိုးတော့သူ့ရဲ့လားလီမီးဘောလဲကျတည်ဆုံနေတာတွေ့ရတယ်။စူအောင်ဟာအံ့ဩတကြီးနဲ့ညကသရဝရကောင်ကိုက်သွားသလားဆိုပြီးလာတီကောင်ရဲ့ကိုယ်ပေါ်မှာဒဏ်ရာရှာကြည့်တယ်။ဒါပေမဲ့လည်းဘာဒဏ်ရာမှမတွေ့တဲ့အတွက်အံ့ဩစရာဖြစ်နေတယ်။တကယ်တော့လားဟာပင်မန်းလောနဲ့တန်းကြောင်အမောဆိုပြီးတည်ဆုံရတာဖြစ်တယ်။သူဟာနောက်ကျောင်းပြန်ပြီးတော့ဘီလီစီကလားတကောင်တောင်းရင်းနဲ့ကုံဆုံးမေချင်းတွေကိုနှမျောတဲ့အတွက်ဝန်စီဆလဲတွေကိုကိုဘာသာပင်မခံပြီးတော့တင်ယူဖို့လဲဆုံးဖြတ်လိုက်တယ်။ဒီရဲ့ချိန်မှာပဲကောင်းကင်မောင်ကထူးဆန်းနေအတန်တွေကြားလို့မော့ကြည့်လိုက်တော့လာတီကောင်ကိုစားဖို့ရောက်လာတဲ့လရအုပ်ကြီးရဲ့တောင်းမခက်တန်တွေဖြစ်နေတယ်။ဇိုအောင်ဟာသူ့ရဲ့ဝန်စီဆလဲတွေကိုနိုင်သမျှတဲဖို့ပြီးတော့လာတီကောင်စီကအလင်းအမြန်ဆွန့်ခွာခဲ့တယ်။သူထွက်ပြီးခဏကြာလို့လာတီကောင်ကိုလှည့်ကြည့်လိုက်တော့လရကြီးတွေဝိုင်းဝန်းထိုးစိတ်ပြီးတော့အလူအယက်စားတောက်နေလို့လာတီကောင်ကိုတောင်မမြင်ရတော့ဘူးသူရဲ့ရဲဘော်ရဲဘက်တကောင်တော့ဆုံးရှုံးလိုက်ရပြီဇူအောင်ဟာအလွန်ကြမ်းတမ်းနဲ့ခရီးကျန်းကြီးကိုတကိုဒီခရီးဆက်ရတဲ့အပြင်လာဘော်ကပစ္စည်းတွေကိုသူကိုယ်တိုင်တဲပိုးနေရလို့ပယ်မှန်းစင်းရတာအမှန်ပဲသူဟာခရီးစားထွက်ခါစားတော့ကစိတ်တက်ခွန်အားအပြည့်နဲ့ခရီးဆက်ခဲ့ပေမဲ့လမ်းခရီးကကြမ်းတမ်းလုံးလို့တောင်တွေဘော်ကချော်ကြတဲ့အခါတိုင်းဒီခရီးကိုသွားရမှားပြီလားလို့တောင်ထင်မိတယ်။သူရောက်ရလမ်းတစ်လျှောက်မှာခရီးဘော်လူတစ်ယောက်မှမတွေ့တဲ့အတွက်ဘီလီစေယူပေါက်ပြီးပေးလိုက်တဲ့မြေပုံညောလွဲချော်နေသလားလို့တောင်ထင်မှန်မှားမိတယ်။ဇူအောင်ဝါရှော့နှောင်တွေပေါ်ရီအရက်ကိုရောက်တော့မြေပုံမှာဖင်ထိုင်ပြီးတတိုင်းတိုင်းနဲ့လဲနေပြန်နေဒီလိုချော်လေးတဲ့ခါတိုင်းဟွန်စီဆလွေတွေနဲ့ကုံယုံထရတာအလွန်ခက်ခဲတယ်။ဒါကြောင့်ဘီလီစီပြန်ပြီးတော့လားတကောင်မတောင်းခဲ့တာကိုနောက်ထပ်ရမိတယ်။ဒီအချိန်မှာပဲအဝေးစီကတရွေ့ရွေ့လှမ်းလာတဲ့လူလေးယောက်ကိုမြင်လိုက်ရလို့ဝမ်းသာအားရနဲ့ရွှေမုတ်ဆိုးတွေလိုအော်ဟစ်လိုက်မိတယ်။ဒီလူတွေတွင်းသက်ကရွှေတွေအများကြီးရလို့ပြန်လာတဲ့လူတွေဖြစ်မယ်လို့အထင်တကြီးတွေးနေတော့လူတွေအနီးကိုရောက်လာတယ်။စိုးအောင်ဟာသူတို့အုပ်စုကိုကြည့်ပြီးတော့လေစိတ်ထက်ကျသွားပြီ။သူတို့ဟာပင်မဆင်းရဲလုံးလို့လူရုပ်တော်မပေါ်တော့ဘူး။သူတို့ထဲကတယောက်ကစိုးအောင်ကိုကြည့်ပြီးခေါင်းခါရမ်းလိုက်ခါမင်းအသက်မသေးခြင်းသေးရင်နောက်ပြန်လှည့်ပြီးပြန်မှာကွာ။တကယ်တော့ twin this ဆိုတာအလကားပါကွာလို့အကြံပြုတယ်။ဒါပေမဲ့လည်းတထေးမဖြစ်ရင်မပြန်ဘူးလို့ဆုံးဖြတ်ထားတဲ့စိုးအောင်တို့ကနားမဝင်မဲနဲ့
ခရီးချမ်းကြီးကိုဆက်ခဲ့တယ်။ဒီလိုနဲ့ဘီလီရဲ့မြေပုံညွှန်အတိုင်းခရီးထွက်ခဲ့တာ၄ရက်ရှိနေပေမယ့်ရွှေတွင်းနဲ့ပတ်သက်တဲ့အရေးအယောင်မမြင်ရသေးဘူး။ရွှေရှာထွက်တဲ့ခရီးကလည်းကြမ်းတမ်းလို့ဘီလီကိုယ်တိုင်ဘာဖြစ်လို့မသွားသလဲဆိုတာသူရိတ်စားမိသွားတယ်။စိုးအောင်ခရီးထွက်ပြီးတော့၅ရက်မြောက်တဲ့နေ့မှာရွှေတွင်းကိုမတွင်းရသေးပဲဘီလီရဲ့မြေပုံညွှန်နဲ့လေလွဲချော်သွားတယ်။စိုးအောင်ကရှေးခရီးကိုမှန်းဆပြီးတော့ထွက်ခဲ့တယ်။ဒါပေမဲ့လည်းခရီးလမ်းကကြမ်းတမ်းလို့တော့တပြေးပြေးခေါင်းအားတွေလည်းဆုပ်ယုပ်လာတယ်။သူရဲ့ကိုဘော်ကဝန်စီရီရော့မှဖြစ်တော့မယ်လို့ဆုံးဖြတ်လိုက်တယ်။ဝန်စီရီဆက်ပြီးတော့တဲနေရင်မကြမီသူမျိုးဘော်ကိုလဲချတော့မယ်။စိုးအောင်ကဝန်စီရီရှော့လိုက်လို့ပင်မန်းနဲ့ဒဏ်ကိုတတ်တာသွားပြီမယ်။အစုံအစားမရှိတဲ့မြက်ခဲမြင်းကြီးကိုကြည့်ပြီးတော့တပြေးပြေးနဲ့စိတ်ထက်ကြလာတယ်။ငါလမ်းမနေပြီ။နောက်ကျောင်းပြန်လှည့်ရမယ်လို့တွင်းမိတယ်။ဒါပေမဲ့လည်းသူရဲ့ခရီးမှန်တိတိကျကျမဆုံးဖြတ်နိုင်ဘူးစိုးအောင်ဟာအံကိုချိန်ပြီးတော့ခရီးကိုဆက်တယ်ဒါပေမဲ့လည်းရိတ်ခါတွေတပြေးပြေးနဲ့ပြက်လက်ပြီးတော့သူ့ရဲ့ခွန်အားတွေဆုပ်ယုပ်လာတယ်ရှေ့ဆက်ပြီးခြေတလန်းထောင်မလန်းခြင်းလောက်အောင်ပဲပင်မဆင်းရဲလာတယ်သူဟာကြီးမားချမ်းသာခြင်းနဲ့စိတ်ကိုတောင်းတခါတရံအပြစ်မြင်လာတယ်ဘဝမှာရောင်ရည်တင်းတိမ်မှုမရှိတာကိုနောင်တရမိတယ်သူသာဘဝကိုကြည်နှံ့ရင်အခုလိုပင်မဆင်းရဲမှလည်းမဟုတ်ဘူးစိုးအောင်ဟာခရီးဆက်သွားရင်ညနေနေဝင်ချိန်ကိုရောက်လာပြီးတော့ခြေတွေလက်တွေမတင်နိုင်တော့ဘဲနဲ့မြေပေါ်ကိုလဲပြီးတော့မိမျောသွားတယ်။သူတတိယလာတော့တကူလုံးအေးဆက်ပြီးညအမောင်လွှမ်းနေတယ်။သူဟာအမောင်ထဲမှာဂုံယုံထပြီးတော့ညရင်းရင်ခရီးဆက်ဖို့ပြင်နေ။သူမှာရိတ်ခါမရှိတော့ဘူး။ရွှေတွင်းစီကိုအမြန်ရောက်မှဖြတ်တော့မယ်။သူဟာအသားကြောင့်တွေကိုအစိမ့်လိုက်ဝါစားပြီးတော့ဗိုက်သေးဟိုးရင်းနဲ့မျောချလိုက်တယ်။ပြီးတော့လေနီယာကကုန်းထပြီးတော့ခရီးဆက်ဖို့ပြင်းနေဒါပေမဲ့လည်းသူ့ရဲ့ခြေထောက်တွေကခွေရင်ပြီးတော့ခွန်အားမဲနေတယ်လို့ခံစားရတယ်။သူဆက်ပြီးတော့လှဲနေရင်အသက်ဆုံးသွားမှတိနေလို့အားတင်းပြီးတော့ခရီးဆက်ခဲ့တယ်။ကောင်းကင်မှာဝဲနေတဲ့လရတွေကိုမြင်နိုင်။ငါတသက်လုံးလရစာမဖြစ်စင်ရဘူးလို့စိတ်အားတင်းပြီးတော့ခရီးဆက်ခဲ့တယ်။သူ့အဘီလေးပိုင်ပေးလိုက်တယ်။မြေပုံကလည်းရှေ့ဆက်ပြီးတော့တုံးလို့လည်းမရတော့ဘူး။သူကခရီးသွားရင်မြေပုံကိုတတိုင်းနိုင်ကြတယ်ဒါပေမဲ့သူကချင်းချင်းပြန်ထပြီးတော့ခရီးဆက်ခဲ့တယ်။ကြောပိုးအိတ်ကိုကြောပေါ်မှာတဲပိုးလို့ခေါင်းအားရီမရှိတော့တရွတ်တိုက်လဲဆွေးလာတယ်။သူကပင်မန်းလုံးနဲ့ခရီးချမ်းကြီးကိုနှင်းရင်းနဲ့ကိုကိုကိုလေးနောက်တရနေမိတယ်။ငါဘာလို့လောဘကြီးရတာလဲ။လောကမှာသူတစ်ပါးလို့ဘာလို့ရောင်ရင်တင်းတိမ်ပြီးမနေနိုင်ရတာလဲ။အခုတော့အလိုကြီးအရာနေတဲ့ဘဝကိုရောက်နေပြီ။ဒီတော်ကြီးရဲ့အလဲမှာခွေးသေးဝက်သေးတည်ရရင်ငါရဲ့မိဘဆွေမျိုးတွေတောင်ငါအလောင်းကိုမြင်တွေ့ခွင့်ရမှာမဟုတ်ဘူး။ငါချစ်တဲ့မဆန်းချစ်နဲ့လေတသက်လုံးပြန်မဆုံတော့ဘူး။နှုတ်ဆက်ခဲ့ပါတယ်မဆန်းချစ်ရဲ့။ဇိုးအောင်ဟာဒီလိုတွင်းကြီးနဲ့ရှေ့ဆက်ပြီးသူ့မှာလမ်းတလမ်းပဲကျန်တော့တာခံစားရတယ်။တလမ်းကတော့ဘာပဲဖြစ်ဖြစ်ဆက်သွားပြီးတော့တော်ထဲမှာသေးဖို့။နောက်တလမ်းကဆက်မသွားပဲတော်ထဲမှာသေးခံဖို့။ဇိုးအောင်ဟာပထမလမ်းကိုပဲရွေးဖို့ဆုံးဖြတ်လိုက်တယ်။ယောက်ျားတို့ဆွေတေကာမလျှော့မယ်။တုံးတိုက်တိုက်ကြားကြိုက်ကြိုက်ရောက်ရပေါက်ရကိုမရောက်ရောက်အောင်သွားမယ်လို့ဆုံးဖြတ်လိုက်တယ်။စိုးအောင်ရဲ့ဆုံးဖြတ်ချက်မှန်ကန်သွားတယ်။နောက်နေ့ရက်အကြမ်းမောင်းစင်ခူဝမ်မြကန်းကိုရောက်ပြီးတော့မြကန်းတစ်ဖက်မှာရွက်ပြင်းတဲအဆုပ်တွေနဲ့ပြန်ကျင်းနေတယ်။ရွှေမုတ်ဆိုးတွေရဲ့တဲရင်တွေကိုတွေ့ရတယ်။ရွှေတွင်းကိုရောက်ပြီးဆိုပြီးတော့စိုးအောင်ဆိတ်လျှော့လိုက်တော့မြေပေါ်ကိုလဲကျပြီးတော့မိမျောသွားတယ်။နောက်သုံးရက်မြောက်တဲ့နေ့မှာစိုးအောင်ပြန်တတိရတော့စိုးအောင်ရဲ့တကူလုံးမှာပတ်တီးတွေစီးနှောင်ထားတယ်။စိုးအောင်ဝါတရီရရချင်းရင်ထဲမှာခြောက်ကလာတဲ့အတွက်ရေပေးပါလို့တောင်းဆိုလိုက်တယ်။ဒီရက်ခါမှာအသက်50ဝန်းကျင်ချောမောလှပတဲ့မိမကြီးတစ်ယောက်ကစိုးအောင်ကိုရေတစ်ခွက်ယူလာပေးတယ်။သူမရဲ့မျက်နှာမှာဂယုဏအရေးအငွေ့တွေမြင်ရပြီးမိမကြီးကစိုးအောင်ရဲ့ကိုယ်ကိုဖေးမပေးပြီးတော့ရေတစ်ခွက်တိုက်တယ်။စိုးအောင်ကညှဉ်းညူပြီးရေဟူတောက်ခါကျုပ်ဘဲကိုရောက်နေတယ်လို့မေးမြန်းလိုက်တယ်။မိမကြီးကတော့လူလေးရောက်ချင်တဲ့ရွှေတွင်းကိုရောက်ပြီလေဒီအချိန်ကစပြီးတော့လူလေးဘာမှမစိုးရင်နေတော့တကယ်တော့လူလေးဟာလမ်းပြောက်ပြီးတော့တောထဲမှာဒုက္ခရောက်သွားတာပဲရိခာငတ်မို့ပြီးအသက်မသေးတာတိတ်ကန်ကောင်းနေအတော်နာမည်တော်ယူပါလို့ခေါ်တယ်လူလေးရဲ့တော့ရဲ့အင်ကိုရောက်နေတယ်လို့ပြောတယ်ဒီတော့မှစိုးအောင်ဟာမိမိမြေပုံကြည့်လမ်းလွယ်ပြီးတောထဲမှာမျက်စိလေးလမ်းမသွားတာသတိပြုမိလိုက်တယ်တကယ်တော့တော်ယူပါအင်ကိုစိုးအောင်ကံကောင်းထောင်းမစွာနဲ့ရောက်ရှိခြင်းဖြစ်တယ်။ဒေါ်ယူပါရွှေတွင်မှာရောက်နေသူတွေအတွက်အသက်ကယ်ဆေးတစ်ပါးဖြစ်တယ်။သ
ตัวมาสวีดรีมาดูข้าวยองในตัวเรียกเขาอยู่ปีเดียวเกี่ยมาปีเดียวสิ่งที่จานในตัวเรียกเลยสิ่งที่คนอ่านปีเดียวโดยอยู่บ้านสวีดรีมันมีอะไรไหมยาวหลายแต่ตัวพี่เดียวโดยอยู่บ้านเขมรอุบาอุฮาสวีดรีมันสั่งเช่าเขยเดียวอังกฤษสุยากาเซลล์ทารีไปเลยอาชีพพี่เดียวแล้วโดยอุบาอุสวีดรีมันส่งมาตัวปีเดียวโดยอยู่บ้านสวีดรีมันมีอะไรไหมสวีดรีมันดูข้าวยองในตัวเรียกกูยิ่งสั่งมาปีเดียวนี่เขยเดียว แล้วเราช่วยด้วยเหรอยังเหลือตัวอาลงเย่มีเงินตั้งเพื่อเช็คเลยเราอยู่บ้านสู้เหงื่อกูบอกกันแต่ยังรีก็ทบทีที่สิ่งกูตั้งพิเศษเลยสู้เอาว่าทบพิเศษเข้ามาเพียงเลยปีเราทุกๆท่านเอาเพียงอะไรสู้เอาว่าเราอยู่บ้านกูจีสุเทนอโนอาจจะจีสุจะจะตั้งเป็นเจ้ามามีบ้าวแล้วเราเสียเราอาจจะจีสุเปลี่ยนมาสั่นในเดียวแต่นี่เจ้าช่วยด้วยมีอะไรที่ยากเย่อาจจะจีสุเปลี่ยนสบายไม่รู้เปล่าเลยจ้ะ เดี๋ยวป้ามีอะไรจะรีบพิจารณาดิมีหลงตัวลุงเอลี่อุจิบีที่ลุงเอลี่ทุจริตหรือไม่ใช่ใช่เลยดิสว่างว่าจะมาอีกก็มาหน้าเรื่องชัวร์เดียวตัวปีโรสวีตูกุ้งกับยังเลวยาเลยสวีตูกุ้งกับยังมาสว่างทับองกับปีโรสวีตูพอดูพิจารณาทุกขันจะไปสวีตอมาสวยยัยนี่ส่วนไหนพิจารณาพิจารณาสวีตูกุ้งกับยังเรื่องสิ่งใดกับยังมาพิจารณาเอง สู้เอาหักกับยังยารอชัวร์เร็วเลยจีเลยชัวร์แล้วนี่อ่ะพังทูปีโรลาวรีเป็นซารีช่วยทำอะไรเนี่ยจีนี่เลยชัวร์เรามายาอีเจ้าทูปยังพูนทารีซาดเอาไซนี่รีมาไอ้ยันเนี่ยเป็นโอชาไหนเนี่ยสู้เอาว่าซาดเอาไซนี่แต่ไซนี่โอเวงเกเรไซเทม่าที่นี่ช่วยตัวเราเมียเมียเช้าเลยลูกพี่ช่วยนี่เรื่องยาตาที่อยากกอดจุยอะไรอันยาตากะไซนี่อยากรู้เรื่องอารมณ์ไอ้ยันแล้วก็ใจไม่รู้โอ้เหี้ยพี่สูนี่เลย สว่างว่าใส่เนี่ยมาทายเนี่ยช่วยมอสูรีสกาวเลยมาตีมาตานาส่วนจีเลยช่วยมอสูอาลงเลยอัตวยจงนี้อาลงแต่ยังเนี่ยจะอยากเซ็นตัวจ้าเลยตัวรู้หันนี่สิยะสะช่างสกาวเนี่ยช่วยรีโกจีอยู่จ้าเลยแต่ช่วยเลยช่างสกาวมีจีรีโกสีอันเนี่ยทุกชาปีช่วยรีโกจีอยู่จ้าเลยทำไปไม่เลยดีลูช่วยมอสูมอลีรีโกจีอยู่ยงเนี่ยเปิดโตมามาเช่นตาในมอสูราสว่างยงจีเลยทำไปไม่เลยช่วยดูดมารีกาโร ช่วยมอช่วยมอลีรุยยาโยเนจีนันนี่บอกยาเลยช่วยมอสูรีเทม่าลูนันโยกุยพี่นี่เลยจำยัวก้าวมีสิ่งเนี่ยจันนี่ช่วยจอยรุยโนโนเนจีนยูนี่จาเลยเราจำยัวก้าวมาก้าวมีสิ่งเนี่ยช่วยจริงอ่ะสิบเอ็ดเลชอบีพี่โมจูซาจาเลยสว่างว่าช่วยดูดมารีสกาวน่าสุ่ยเนี่ยอัตวยจงมีบอกยาเลยอัตวยจงมีบอกยาเลยลูที่อยากกูเชิงกับบีบีลีบีลีเทมีบอกกูพี่จีเลย ที่รู้ว่าสู้เอาเงินมีวงเงินจีบีก้าวขายยังไรปีโรอเมริกที่นี่ยามาลูเรนชาปีบีกว่าช่วยมอช่วยมอเราไปจีนอยู่รู้ยาเลยการก้าวในตัวเรื่องส่วนเนาะช่วยโอจีนอยู่ยามาลูดูอยู่ในจาระแต่ข้าก็รู้ที่เขาส่วนเนาะช่วยก็โอเคทั้งเราในนี้ยาเลยช่วยเราได้มาช่วยมาดูเวย้อนเรื่องมามีจุดนี่เดี๋ยวเราเว้นเราเย็นเลยเว้นไว้ก้าวในกว่าไปลงงานลงมาเลยสุราก็ว่าตาช่วยปีโรลูกพี่อะไรจี สู้เอาว่าช่วยดูทำไมสักเอาเลยไม่ยอมปีเลี้ยมีบางคนยงจีนี่รู้ไหมเอ็งก็ยอมปีย่าจะสาเรียกเขาที่จะจังหวะทอยู่บ้านกูพี่พี่เลยทอยู่บ้านสู้เอางูอารมณ์พันตาบุกเขาเลยสักเอาเลยพี่เลยทอยู่บ้านก็รอที่มาลุลีช่วยฮะนี่ก็เราเป็นเราไปจ้าบ้านสิช่วยเจ้าป่าเลยเอาไว้ยังมันไม่ไหนเนี่ยพี่ชีเล่มาจับผู้ถ้าจะช่วยโอลูเรียมาหมอจ้าเลยช่วยกูจ้าเรนี่เนี่ย ช่วยบุเลจูซาจ่าเลยช่วยชาเลนี่ยามาจีนยูเรนี่เนี่ยทุกพอนี่สูบีโร่น้ำมีสีเลยตาเรียตาไม่ยูจ่านี่รีบ่าลูรีโร่ตาไม่ยูจ่าช่วยตาหมาหมาหัวโตช่วยมอสูพี่นี่บีช่วยมอสูรีอาช่วยยาวัวตัวกันจะมาโกอลังว่าซาเลวยาเลยกันจะมาหาไต้ทุกสันเลยปองดีกาจะมาลูไม่ยาวตาเจ้าลูรีเอกันจะมาโกอลังว่าซาเลวจีบ่าตัวมาพี่เรศกาโกโฮสกาโกฮโนโนดีสกาฮโนโนเน ช่างไม่ชาวบ้านเลยหรือเปล่าเลยสู้เอาว่าปีเลี้ยมีบางคนจีบีโร่แต่ยังลงเอลูเลยมาพี่องปีเลี้ยมีบางคนยงซาบีโร่ช่วยชาทวดเต็มทวดเต็มเส้นสันนี่มีเลยน้าสาวน้าตุ้ยจีสุสินจะอยู่บ้านยังสักเอาหน้าทองปีโร่กันจะมาก็ลองซาลูกผสมพี่อะไรเจ้สู้เอาว่าน้าจันนี่มาจะอยู่บ้านน้าสาวปีโร่ถ้ากูรู้ช่วยชาแค่ยี่ทวดแค่เดียวตัวช่วยชาไม่รู้ด่าสุรีตัวจะตามมาช่วยสู้ลูกไม่มาเรียกกูมาสิยันทารีช่วยจูเน่แล้วก็ถือแบบนี้ช่วย
都过来，都阿面朝沿岸瑞来嘛。十个里内设备，水门里瑞下部么身上有，第一也嘛水伊么占保的路，个人家部来着，水瑞个面上面个瑞查的嘛，阿东来也开来下间呢，都啊朝那边阿占开一十多嘞，那朝都也是阿用的嘛，水是每天内尼阿个，三天比罗都刷开的，都阿等那个白面慢慢都跑尼个的，大白面嘞。水路水上里头也一样，我当没面貌。希望我都走跑的那样嘛，这把弟弟，阿皮呢走跑妹妹，水路水上里头什么样的着，都走跑的那样我送了开的。希望我没干在那样的水边边了，但愿我那个没妙奶奶的，你为我走跑几年，大妹妹来这把皮的的，水路水上里头没这样路，随便比你阿他帮我这比了，都几片呢。大妹妹来偷么查哪里？阿姐那边骗你的，希望我现在能变成都骗妹妹。水准嘛，那小钱是包哪里？但你们那嘛，希望我水查钱是找，没事了了越骗债的嘛，亏亏的来你的，都话来你的，水准呢不得比，对你没的，记着嘛哦，着急没没的嘛，俺只要这一提钱，阿婆没骗你的，俺路人那么追着，是包面说查你的。俺老路老干嘛不都是么嘞？米巴瑞呢 ？A A C C 来老呢耶？不老干么嘞？老板这边嘛哈的呀，钱大钱的多，都快要被爆。那老板到家那天，十住了，水嘛最甜的嘞。俺也有挨骂过，来小被罗，挨骂没？被罗妈妈生气呢，来他婆就啥没？说完话对你呢，谁有抱的罗皮那边，雪片摘的呀出来的，被罗刚给我摸几遍，来滴来毛蛋啊！嘿，跟着忙说的讲起，俺和爸老他老也是伢子嘞，他老就上你了，奶奶爸爸罗，阿弟阿妈比我妈宝贵，可免一提了呗，没得就想比你欧妈了，他老辈也是伢子那边，说完话，阿有只要路跟着忙哦，阿别真比罗，阿水妈咪伢嘞早开他老我，起早呢找他的去上干来着，第一看嘛，早开阿看冷冷啊，你真给我端起杯。你先给瑞婆看那轮车多哩，苏红哈，叫开我上跟比罗，多大我什么听能的呗？你先给瑞哥，前年的车比的车十跟你的，都阿莫来看家嘛。你把我车比了比听下来的，老干嘛？就咱们也闹鬼嘛，阿面目死的喽，边家死瑞阿苏家的，边家死瑞耶，十家个方圆的比啦，苏红阿罗，阿拉个十家瑞，六零六年瑞苏比罗，边家死瑞哥。阿张梅说：“家来边的，第一车嘛呗，苏王爷看冷冷啊，你在给瑞的嘛？阿杨拉肯定没来的，苏王王面貌就比阿杨拉大的，你要记得，都寿命短的啦，面色瑞比短比啦，苏王王阿杨拉你的，你在给西亚个比短比多，你在给个丑奶来的，第二看嘛，你在给这个阿王杨阿张里的种出哪里？苏王王阿王杨阿张里有面貌这么的俊比多。”哈，水水么几张里吧啦，哈哈哈，水么几张对呗，水么几张对呗，我钱大呗。苏红哈，阿阳王大呢，你在给瑞家嘛杀猪肉，水龙水给李瑞，这东比这龙杀猪呀哩。苏红对呀嘞，水龙李瑞哈，水没收瑞，他看这里傻傻巴巴呀着的，水么几张路，天上可我嘞，水龙李瑞吧呗。苏红哈王大龙路。哎呦，这要了二月比，水么几张瑞个十周嘞？苏王都来摘，水中里瑞十比了，对你呀嘞！苏王话都全单位收了，谁三米大嘞？老爷对一提，十周几了？水中里瑞对你呀三位，大伯妹嘞，这皮皮呢？水瑞呀啦奶奶大嘞，老大伯弟弟十周了，水瑞更大嘞。苏王爷一天忙了，水瑞一直老呢，一皮呀来摘，苏王话水瑞个。雪片摘的嘛，这伢喽，这凶手难比着。脑袋里嘛，水瑞啊，你点么送片来的？都也伢喽呢嘛，王大阿爷就说你的，没生气也伢闹米养那边，都嘛牺牲钱大瑞，别送那边撇摘着，没生气高米当趴当比比，照样来吃比着，学我靠大门收比着，谁顾瑞来谁那边的？是娃娃水瑞太差的，一记我铲比着，学我别拉开的，水追嘛水的嘛的要。第一，一天那里面贵哈，没出三年转，水瑞也那边收了，不都买来没一三米哦。苏王话都言，
水木鸡长瑞个，对长是前路原来呀，水工队只要会三年后分开的，原来嘛水工队瑞是比的，都罗也是回报嘛，水城里的城文里瑞是的，水工队路往前呀，所以原来这样水木鸡长瑞个鸡比的，水一些对最高呢，但你这路呢也拉得烂，第六十四来天，所以我看平平呢，所以我边路表比的，原来呀水木帮顶呀的，香港里有大比的。水马帮田间路瓦路收来着，哎哎，你的马帮人是一个，阿天么子的阿母哎呀呢，把老苗下路来光路收来着，收完我多了瓦婆个，水么子长里有偏僻人，是一个，水么子长下来了苦路，俺我喊你也有比，这长里老路没来偏呢，收完我第一一个，是外婆别差来比，这一路没路收来着，马帮人是一下，俺我老路没苗路么这偏大哩。苏王哈，水木鸡长瑞个，都那比哩，那遥远那边呢，没帮听爱的。第二天俺上比着，深夜到人家，苏王提要，他提他绝不话要多哩。苏王话都也接受些，都有帮西欧一样重要多哩，都有帮苏王，水准俺来小比偏那里听路，给有那大汉的级别，什么别办的流利人，水准嘛干么讲明白，把我嘛快一一对，俺娘子也能把地的路。阿比斯卡表的，第二看毛苏王啊，第一一天啊，水木鸡长只长哦，都有把那天哦特别，阿都接受实查吧，修吧作业，叫水木鸡长的阿娘子下哪里去？好立马鸡巴表路收来的，都有把水龙水给里瑞哥，但这二姐呢，刘丽刚刚出生来打滚，刘丽嘴巴强大了面路，阿都玩大娃的，大伯妹嘞，刘丽背的水瑞哥都没有不相信的。阿多接受表白的土瑞西啊，接受中边那屋白罗马，那么看木路德山收藏路瓦路表白，苏王白的水木鸡长瑞哦，那么看木，苏王王看那家罗，说的我脱短皮，阿鸡中杀到三个文皮罗，三星我来也可个，这里三个拉萨的面路瑞阿龙哦，走着个看麦路表来的，看那家罗，苏王你和水木手里玩那皮，玩苗玩到七苗家人。苏王水木鸡长亚人尼亚个，对对叉叉面面叉人，不咋没听尼亚嘛？水瑞面伊亚人苏比荣，水木苏瑞苏平都将欧马对家人。苏王话变了嘛？水木苏面苏也将被拆拆，拉到俺外边，都要转了那个人上我手，俺也比着便宜的。啊变了嘛？哪瑞哦？这刚比这刚变水比，得当得当变亚人，都要转啊！当可以呢，变可以哈，观察这几两呢。阿大龙啊，深夜大路断崖的，阿边走了路前大路边崖的，大行为职业的狗叫马呗。苏王话没三千四的药物，阿面上边年的米的，虽然面子压烂了，比你个人玩到哎呀撇皮，都走马呢背上里面烂路找，谁狗也米的。苏王没三千多药物边要找，这药龙啊，虽然马瑞阳苏王我，阿听得今年玩我继续内家的，虽然马芊芊随着追了头狗。继续比着谁样得奖的往下的，多罗也是三样没看一转，看二人没有那样的。苏娃娃没生气呢，便送丫头们收比着嘞。谁楼下的米的，苏娃娃比了耶。水木苏帮人是要找三年样出来的，比了我一样上追的。比了样苏娃我们那的谁楼下比着，明天拉皮包，明天的女伢家比皮黑，家伢的阿伢是样几百黑，咱的一边吗？刘瑞表的老马好些了，水木鸡长的照照面面嘛，下来也拉了没面呢。苏王王王大阿爷呢，对呀了不欧里耶，表皮着水木鸡长的天哪人，对于二姐后碰见来着，比利亚对于二天啊，水木鸡长的有几笔，不是好难呢。哈，水木鸡长的没那完了，没多的很，只就娃儿光了手皮着，水太差人，对于一个没敢再差的哦。阿林阿面等谁来的？第二车马呗，三十五拉水来的是，小拉比罗来宝马来巴拉的，马三车阿苏王哦，马苗里没追来亚路，阿欧汉呢不是阿好拿皮多的，苏王来都吃都米来亚路，新年马来婆皮多的，看那家肉比利亚，苏王没看那阿哪有王瓜，徐阿里阿也没水瑞西，看那多来欧美路表皮罗，徐阿里哦脱壳多的，比利阿阿脱皮。也是需要表达的。苏王话没三七个单拍来比，走路刚刚路边上伢人哦，阿苦了多年要跑我忙，
ปาลูดีเลยซีเซนอุตสาหรีเลยชินีบิสูโดมาสันเชโกอุลิสีมามีดาวพาดาบีบีตองยันปีโดและทายาเมลูสูไลโดมาสันเชียววันตาหันมาพยาเวสูอังยังแค่นาโกโกลอทว่าตัวเมลล่าเจนี่จะเจ้าปุยพัดทารีสูอังว่ามาสันเชโกปุยพัยอันอ๋อฮันเน่ปาลูพี่นี่ร่าเลยมาสันเชย์เจ้ารูปย่อยาเมเชย์มามาสันเชย์มาพยาอุลาลูมีไลเต้มาสันเชก้าสูอังยังเวเนีย ส่งทัวร์ไล่เต้ส่งอ่ะป้าพี่รู้เลยมาสั่งเชป้าเซ็นยี่สิบสี่ลูเลยเจ้าตัวมาเงินสี่หนึ่งไปเลยปลาลูกพี่ตานามอยู่มาสู่เงินเนี่ยเสียไรเอ้ยยังเสียงพี่ตัวมาว่าลูกพี่เลยทับไปไม่เลยมาสั่งเชก้าจะมาลูกป้องยังบุษราไม่พี่ไหนมาบุเสียไม่เวซูจะว่าก็ชูปีโดที่เอเยก้ามีอะไรต้องทักข้อต่อว่าเสียงที่เอเยกูเป็นรูปมาพี่มาลาวานี่ลูกพี่เลย ส่วนว่ามาสั่งเช็คก็น้ำมันเลยไหนเนาะปลาลูกพี่ตาเลยมาสั่งเชยเจ้าตัวเท่าตองพี่แค่พี่มามาสั่งเช็คก็เจ้าไม่มาพี่ในบีเลยมาสั่งเช็คก็เจ้าตองยูบีอาสีลูสูไลโตมาสั่งเช็คก็กางขายยันไลปีเชมเปโรมาตองยูลูยามามาฮาวปูปีเลียเลยคุยพี่มามาฮาวปูลูสูโรส่วนว่าอังโอเจปีอุลียาปลาลูกคุยมาพี่ยามาเลยตัวตาบอดัวไม่เป็นแล้วกองกองตองยันจูไม่พี่ลูสูไลโต มาสั่งเช็คก็ยังเนี่ยเจ้าก็ยังเลยกางขายยังเลยปีไม่เป็นแล้วเปเปเปดีลูยาเชงอูจะมาเนี่ยตัวตัวมาหาผู้ลูสูไลโตส่วนว่าน้ำมันเลยฮันเนี่ยป้าพี่ลูเลยเปียเจ้ามาไม่มาที่ยากูฉันน่าจะว่าเอาท่านนี่เนี่ยยี่เอชินสี่นี่บ้าบีดีลูพี่ลูไลโตมาสั่งเช็คก็กางขายเลยปีเชื่อมั้ยซีเซนอุตสาหรีบเราสิสิดีลูยาจะมาเอาเช่นเลือดทักคนพี่มามาหาผู้ ป้าพี่ลูเลยสู้รอพี่ลูมาสั่งเช็คก็จะอินเองเช่นกันนี่เลยสู้เอางานสิ่งเหล่านี้เนี่ยป้าพี่ลูทั้งหมดมาดูมาเลยพี่สามมาสั่งเชียร์ลูอ๋อรู้จักจีมีมีเนี่ยมาสั่งเช็คก็เอางานเต้นเชียร์ไปรอที่ลูจีอาจะมาอู้มาที่ยังเต้นไปท้าลูเว่แต่เกี่ยวที่ลูจีอาจะมาอย่าไปทวีตเลยตัวจะมาอเมริกาจีจะมาแต่สังหารในอเมริกาจะมาว่าจริงจริงมาจริงจริงเลยอเมริกาจะมา พ่อมาลงมาปีไหนบุน้องสาวหนูไม่เลยที่สิ่งนี้เป็นกูกูตีจงเจียนสีตัวเลยอเมริกาตัวเราจะน่าอยู่ที่อาจจะมาอุตส่าห์ไปรอเต็มไปแค่เลยตัวอเมริกาสีมาโรจะมาอุตส่าห์มาโรที่อเมริกาพี่กูยังมาไม่ยังพี่เต็มไปแค่เลยเสียงอุตส่าห์เพราะว่าอเมริกาไม่พี่อเมริกาคนละป่ะเสียงอุตส่าห์จะมาถ้าเกิดเชื่อมีราบาลูกพี่เลยส่วนหัวมาสั่งเชียร์พี่สู้จังเสียงไหนมาเลยน่าจริงจีกูตัวเลย ลูกยามาจีฮะมาสั่งเชียร์ป่าวดะซ่าสิพี่สิตัวเกเรมาสั่งเชโกตุสโลยารอมาลาที่เชมาเวปีเลียวอะไรอยู่ที่พี่ยาวลาลูมาสั่งเชก้าเมียยี่รีโกกับยังเขียนตัวไล่เจปีเลียตัวโดนยังโกจีปีโดมีโนสก้าเก้าหนีเดมาเจชัวร์ยังงามไม่สวยสวยมั่วสวยอ่ะเมียจุยจงลีโออาจจะปีโดมีโกทุกเช้าลูเรียกว่างาอับปุกกันนี่เดมียารอตัวยังพี่นี่วี งานในขณะไล่เขว่าองค์สูไล่โตสู้อาวามาสั่งเช่นนี้สก้าสู้อาวมาพิโอในหน่อยไปปีนี้เนี่ยยูอาร์เรโอไล่ตัวยาเปียเนี่ยปีนี้อ่ะสู้อาวงบเปล่าเมียเลยเนี่ยขอตัวนี้ชัวร์เป็นเส้นยาวเลยอยู่ยาวโตปีนี้อ่ะเล็กกว่าเส้นไข่ปีแกไม่เล็กเป็นมันปีเปลี่ยนอะไรสู้รอเป็นมันยาวจนน่าเอามียาไม่เวซูโอคุยปียาไม่รู้เปล่าหรอสู้อาวาช่วยมาจีดเอาเลยอยู่ยังปีรอเลยสิลูกชาตัวนี้ปีนี้อ่ะไปสั่งเอกอบเพื่อนปีรอ เมื่อสักครู่เรียกตัวพี่ฮอริมาเมื่อจะเล่าอาการสูบีโดเมื่อเช้าเสร็จจะก็ไปเลยจีสว่างว่าพี่เลี้ยสก้าเจ้าชีโม่ไล่พี่โดที่เชียงยงมาเจ้าก็เล่าอาการไปมันอีบานเนี่ยเปล่าไม่อยู่รอบ้างเจ้าเล่าว่าเต็มจีตลบเช่นนี้เลยไม่รู้สูไล่โดพี่เลี้ยสว่างว่าจีเนี่ยไม่ให้เล่าอาการไม่อยู่บุษย์สูงที่เราวิ่งเข้าอีกตั้งสองสามพี่ตัวยาละป้าจูอเมียมามาชีตลบเช่นนี้มาปลุกพี่เลย สู้เอาเงาะยามเอาเจ้าปีโดสวีมาจีดเอาหนุ่ยอ่ะอาจูอเมียพ่อเบียดีนี่ชาลาเรสวีรีย์จะว่าสูระเนี่ยมาไม่ได้หรอกสู้ไล่โตปีเลียกางขายยามปีโดสวีรีย์จะว่าเฮาละสวีรีย์เนี่ยมีเนี่ยภาษาอังกฤษสวีรีย์งาสวีรีย์ไปลุสู้ไล่โตสู้เอาเขาเนี่ยมาไม่คะแนนพี่ตัวปีเขามีสวีเฮาละเจ้าดูซาเจ้าเช่าทาร์มีเนี่ยบีลาลุสู้ไล่โตปีเลียสีโมบีซาเจ้าเช่าทาร์ลุพี่อราโปซาเจ้าเรียสีแกนุ่ย มีเตดีชาชาพ่อมาชิวละซาเจ้าเทมาเมงอ่ะง่ายเอกข้าจะเล่าตามาลูกไปปารี
ชีวิตสัตว์เคยอยู่ยามเมลุลงมาเบาไม่ยอมยืนชีวิตมาอังกฤษชาติเดียวเรื่องยังไม่ใช่เลยไล่พักให้จีวาลาลูกพี่อ๋อยสู้เอาฮะปีเลี้ยสก้าจังตัวเลี้ยงแข็งแรงยาวิสุรายิสามีตัวเองโดดเอาเล็บปากไว้ทัดตัวเองสาเจ้าชาวสุรงอ่ะปลุกสีกันหรือปาตะเลี้ยลูกมีดอปีเลี้ยกูเรียนสาเจ้าเทม่าชีวิตยาลายเดี๋ยวตัววสีไปใส่ยาวชาวสุทารีลูกพี่สุขเฮดีอากูชีวิตมันจีดังหรือยาบ้ามา บิลลี่จะอุเรดาไปใส่ปีโร่มิมิอาอาคาซาลูตามาพี่ยารีสว่างว่าโดดเอามาเทนัยเม่ปากเวทตัวปีโร่ขมยาอีก็จียอมมาหน้าจีลาชีริโอจะยอมเทมองไปซีโร่เม่ปอลุสโซไลโดบิลลี่ยอมยันอาทีดีเน่เมนิงอาพันลูบีเนี่ยมันเจโน่ดีมาเมงโอซาเจ้าเทียร์แต่หน้าสาวปูบีเม่งาบากาทีเทปูบีโร่มาปีไนโน่เม่มาจีนัยเตียงอุบลีอาใจ เราเชนาเราไปรอเราสู้รอสู้เอาว่าโดนพี่ลงลูแต่เส้นเนี่ยตรงยังลำบีรอปะขมยัยที่เราไม่ได้ยังลูลูยาวมาละเจ้าอัตเนี่ยเสียงพี่รอชาลาเนี่ยสวยรีเอตัวกูจะมาเจ้าจีนเนี่ยไม่รู้พี่อะไรจีพี่เลี้ยรอถ้าสู้ยังเนาะมีเอลูอาเก้าสู้พี่รอง่าเสียเนี่ยจ้าพี่รอเฮ้เฮ้ไม่ง่าว่าใจแข็งลงไม่สู้ยังเนาะเสียงง่าว่าเป็นเสียงชาท้าพี่รอที่เนี่ยจะไว้ก็สู้ยังยาสีรี อาลงงอไปในกว้างลูสู้ร้องสู้ว่าลูยอมมาจีโอเซมาเทนัยโนเบอาศัยอยู่ตะลันโตบีใจใครพูดเรื่องอะไรเดี๋ยวใช่ไหมปีเลียข้าจะตั้งนักศึกษาคะแนนทบีโร่ฮ่าฮ่าที่ลูมาอยู่ยังลูรู้เป็นพี่ป้ามาเลยกว่าจีจังอะไรไม่ทำยังไงเงี้ยพี่ยาวตัวไม่ป้ามาตั้งเลยไม่เห็นแล้วนะพ่อกูไม่เอาปีโร่งาเสียงนี่ทวดตอนซะตัวลีกว้างลูสู้ปีโร่สู้ว่าตู้เสียงนี่มองเท่าเดียวสู้ว่าลัดที่หัวเจ็บเจ็บป้าสู้ปีโร่ ชีวิตไม่ยากขมยาจีโอจิ๋วไม่ยากอย่างละสามเชื่อไหมขมยาจีทำไมว่าซาทาวีรอลูจงว่าไรโตปีเลียจะหาหาในสีโมไลปีนี่เลวทงใส่ถอดตัวเลยสัววาเซนยองนี่นะเบี้ยมาดูเท่าอย่างเลี้ยจ้าตัวเลยสัววามีจีโอละทีเนี่ยนานาจีจีโทรไลปีงาบวายอ่ะพี่อะไรกันจะนี่ช่วยจะนี่งูพี่นี่ว่าละลูกใหม่ปีเลียฮะงาบวายจะคู่ลูกกับยองขมยาพี่อย่างลูกเขย งั้นเช่นไหมมาสั่งเชียบว่าอุปยศีปีโร่มาที่ยังเต็มไปแค่ไหนงั้นแต่เนี่ยยิ่งปีชาเกเรช่วยรีโอเล่เลี้ยงเลี้ยงปีโร่เต็มไปแค่ไหนที่ลูจีจังงั้นบอกว่าอย่าจีจงยิ่งมันจะดีเปียสีตัวยาเลยที่ลูจีโอไม่ยาอ๋อเปียปีโร่เล่ละสามเชียเมลูจงว่าอะไรจีตาเป็นเมลเลยปีเลี้ยงที่ดีตามมาอ๋อสามสี่จงปกกบเช่นไหนตัวมาสี่จงอุตส่าห์เรียนเล็บจีจงเนี่ยตัวลูลูพลูละสามเชียบ้ามาเลย สู้เอาว่าเก่าเนี่ยมาโชว์ทรีนี่เดียจ้ะลูรีจ้าเดียวมาเว้ยเมย์ชอบยังอ่ะสวีดูดมาเลยสอบยังทารีเตะเบียจีเดียมาตะโกรีนี่แกเลยตัวยามาเจนยี่แกเลยอเมเนอมาเนียวเย่น้องยี่หัวทรีปีโร่ปีเลี้ยวโปเซน่าตัวเลยสวีดูดายายตัวมีตาสูดเจ้าว่าฉันตามาเตะจ้าเลยที่ลูทรีนี่เนี่ยเมย์กันเนี่ยไอพี่ตัวปีโร่เตะเบียจีเอาเก่ามาติงเอาไว้แต่หนุ่ยเจ้าเล่นหนูน่าเลยสู้เอาว่า ประตูเรือเลือดแต่จิ้วไล่จ่อตัวนกอลุยยืดปีโป้ลาปีโร่กางหัวเจ้าเนี่ยยัยแข็งอ่ะลูยิงกุยเนี่ยมาอามังพงตัวเลยส่วนตัดดียาลาโร่แค่นั้นก็จะคู่ลูอาทิตย์มาแค่ไหนละอ๋อน้าเจนี่เดน้าลุลูก็แค่นั้นจะคู่ลงอ่ะอายุอาเซจุยจิ้วเจนี่วิลล์ที่ยาเร่ตัวก็อะไรง่ายพันปีโร่ไปดูยัยหน้าตัวทะเลมาติวลุยเอามาอีพีเลี่ยและฉลุเทมีเดส่วนว่าป่าวเวจิงอูยังลงวิจิไล่จ่อ ชีโมสุริย์เตเบียจิมาเวชินีทีเดตัวใหญ่หน้าตัวเรตุริฮะตัวก็อายะอ๋อยัยปีโร่ทว่าก่อนตัวผมเลยจ้าเลยสู้เอาฮะก็แค่นั้นก็น่าเจนีทีลูเตเบียจิเดมาสับปีนี่ยาเลยตัวอาจารย์จะเอาอันนั้นชูนีปีโร่เตอพิงอ่ะยังเลี้ยงใจยาลูจีเลยโตปีเลี้ยวตุริลายยาเปียเลยสู้เอาฮะปีเลี้ยวมีนาเลยตุริสูบปวดตัวปีโร่ทั้งยังก็หนีกงทากะขมยัยเจ้าลาเปียมี รู้ไหมงาบีไอ้ใครน่ะเจ้าจ้าเขาอันเลวละขมยัยทำไมวะท้าวลาลูกพี่อะไรเจ้พี่เลี้ยงาโอ้ที่เราอัดเทมตีบ้านเอกว่างาไปโตมาเจ้าจ้าเจ้าโจ้ท่านเนี่ยมาทูไม่แน่ยี่ไหนเนี่ยลูกพี่ลาลากว่างาไม่แน่เอเอซีซีสกับพี่เจ้าเนี่ยลูกพี่รอสู้เอางามยามเอาเจ้าเลยปีขมยัยจีป้าอากาศเจ้าเอามาลูเลยลูไม่ยุ่งติงอาหารเนี่ยมีอะไรเจ้พี่เลี้ยงสู้เอางามยามเอาสู้ใส่จีปีรอไม่เอาไว้สู้ ชีวิตจีดังเลยกูพี่ยามาลูเจมูลาลูพี่อะไรจ้ะสู้เอางามยามเอาเจ้าปีรอลูเจน่าพ่อพี่
水瑞个走到那身边了，开开开开，下去也让白露表来着。到后准备备，高进上路，水瑞一转，没事我得靠边了给人帮。没有恋爱攀比了，谁能在高女呀？俺那爸妈们羡慕。都说啊，没事嘛，水瑞水面前路一点偏没，到后了小马路来表的，说完我得边擦边了，高米。看明白的高家我妈来了没来的比利亚西摩来比没亚罗我有得到了阿高面罩妈妈好不没有为主流变路径我看到老亚没路数来的所以我心里想说呢把老亚妈来了没的比利亚这个人没妈别死了我看到老亚没路数来的所以我没忙就比的就妈把别死了来了没来的比利亚说我们一路没生气来比没能阿没嘛跑遍的一片来路数来的说我们一路过去的别多比的他们跑的表你那里就那么来他们没嘛说了不都来路数来的比利亚这哈哈的是没来比哈哈没够没来那位天里的啦没能阿没嘛没生气跑遍的没地有奥米路来路数来的说我们一路没路没来别多比的吧没生气个看呀没嘛好啦这个没啥别动啊把撇路阿妈在嘛表演了来了说来着比利亚阿妈地路的没有这地方有他的把文件的窟窿地上小表你呀嘛拉过我阿修不好铺路说了说完我按我这边这些长女有走路我没地有马上吃咖了这个朋友他给的地路撇他走阿撇了说来着比利亚按我这边提高嘛都能跑遍的来年来我我将你我查查重生没过提高妈我明白了天路嘞没啊留意别都你妈妈跑遍没了天的路了没能跑遍的三两五我真的表演的都把干啥比一辆娘比老丈不好了提高妈哈在那压根的不得意别说嘛要也真正没事无关了说来着说完我们三千的不得意我将我是要给小人有那么长那边这话若别看明白别钱哪里这个表马路说来着比利亚里等地图呢都跑遍你了我的没看来到过都要对一下的我是也大呢路人呢跑遍你的都我路边用皮皮也大呢都把路提了路也压了呢地站里有我没看来到都我大马皮着没都啊我心心也让我记笔着都不加你的过我有二路里面内山里的大别没都哈我也没当时问问我吃着没妈呗都也能从车到过我不如几个爸妈来过大家没有我哥哥你找你那路走来着说完我按我这边看见找到这个高山的土呗就个水瑞有平安路前没三次过特别也没报找到的几年一路飘来着比利亚特别差别没有对一边路也该也是的路的要素让我用记得那比如没有第一个个没好不给上比人呢公羊飘比车短路压的没水没几张的边路经得老着送上压马包没身上包光路飘的希望我都要等你先比了下回压哪里水里过地路没有把边路经比没都吃点没三次过得比嘛边压没说了那么看来吗比利也说哎呀没三次压水里嘛是的路的刚刚的跑边你的路说的比利也是刚刚也慢慢了马三次都赢我亏了嘛啦希望我看他讲我身上比马三次也带你一个高贵部呢水没几张的偏压不着比利呢不帮换上目送片来的希望我就老婆送片来比大比妹他们也过你们也留着了来着比利要玩到阿亚呢对亚拉报告没我阿姨妈靠比阿姨妈我老将开妈过地高妈我老将我没我请得了比妹地高妈我老将比地也一个没出便宜水准啊路里啊没弄你要安尼你路你送比着别的那这路老将几里路有啥咋没路标了希望我得边插来边这个就是我真正要看明星星插来呗就也水里哦看明白着边边马来路没面来着比利亚地高妈的出站呢没为是水里哦比没什么不完呢大别没比比一老婆的路里呢这个妈多大呢没能啊你要死了就是没要多没路标的所以我们要走比了都有一样对不着都能走一年年年年不路的
Dao kamiya nane mo shiwo lo de. Tangwe mato yao. Kamiya meima o lo chan bi yino. Zou wizu shiri o chachin lo jene lo piyoro. Bili ya. Ngang kati piwari kwa. Me tangwe ngo da jiyong juza wa lo sobi. Turo ni yao ingo piyang ere. Lankhe yima. Nayao salong adri gozi ne. Daisi nying ta ni de. Ingo yao ka ni ma bili ya. Shiri go mabong ten ta re dwa. Didi ja ja kwe lo ya ao. Da la lao chen yu ya me lo. Tadin luen ta lai de lo piyo lai de. Ingo piyang yao to. Bili ya ma san chik go. Suwa. Ngaru yao ma da la lao jia ume he. Tua dwa. Lo atari si zin pi lai on lo piyo ro. Ma san chik ka suwa ngu. Da cha chi lai de. Bili ya suwa ngu. A day be ba ba chi bi ro. Suwa. Maru e ne ma e yin si jin chan ni ba me. Da jang lo lo la la ni lo ya ao. E an nao ka. Mien ting go a bo da ma. Ni ha cha ta pi lai lo su lai de. Di ya ka ma san chik ka. Suwa ngu tu ma nao ka lai kebo piyo pi ro. E an nao ka. Mien ting go a bo da go ko toa re. Nao da ni ma. Suwa ngu ne ma san chik ha. Ba la mien le li ne. Bi li ye bong zai ngā tra ke re. Tu ro ni yao yin ni tai mo ngu. Shui dui ngā lu ri chi pi ro. Saka ten su cha re. Tu ro ni yao wa yu a pi ngā. Lu shi ne san yang pa go toa cha re. Bi ro chou ni ta chou yi. Na bi ma tai pi ro. Suwa ngu ma san chik go. Bi li ye a gao jian mong ni yo piyo piya lai de. Suwa ngu saka so no. Ma san chik ga an ngu jay pi. Di lu ji. Jama ho da lao mong ti ni ya jama ma ti u. Tu ha jama ya shen e gong tay ka u le. Papa sa sa nin chi piya si ti de. Jama u le yon shang mong ti ni di de lu su lai do. Suwa ngu. Chowa ta ne shen pi ro. Sha ke de shri ri u le. Mati yang ting pai ta ki na ve lu. Su lai do ma san chik ga. Tu ti lao. Sho ma gao jian me lu ma ti nge u. Jama ti ne. Shen tu kai ne a tai. Jama u lo jang ke yin le. Shen u shri ri bi ma ma ho pu. Shen u. Lu mai tui ka pi ro. Lo jang kai ma ve lu su lai do. Su o nga. Chow le ti lu ve ti ne. Bi li bai lu lu yo ma chi si ga. Ta yang miya ta mu o pe do ma ya ma ma ho pu. Ma san chik. Di lu yi la ti ya tra pi bo. Chu sa ba la lu su lai do. Ma san chik ka gong ka yin lai bi. Ma pi nai ma o shi. Di ya tra pi bo jama ma. Ma san chu di bi ya ma ma shi u. Tua jama u pe ro ma le. Ma san le pi ma kai mu. A po tan pi si ri ta re. Mi gan ti ta to u le. Le bi ma am yin sui ta re. Da bi me shin jama u gu nyi yin o. Pi nai me ti ne. Jama di lu di ne wi yao ti toa jen na ve. Mi ma bi yin na ngang pi yang ri le ti pu jen na ve. In li ne baga ngu le. Ti yao pu jen na ve. Shin jama u. Lai po pi nai ma la lu su ro. Su a wa ta bing cha pi. Lai po pi ra ma ka pa u. Da bi me le. Bi li la ga lu po su ra. Lu pa ma lu ra. Di lu piyo lai do ma san chik ga. Ni la da ku ro shi de. Tu jama u lu jen ta lu. Jama ru a le tu u piyan lu jen yin po lu su lai do. Su a wa ma san chik u. A chay dan lan chi pi. Jiu ga. Bi li u lu jen ya me hao la. Jiu ya da ta ma. Lu a ta go pe do o ma. Mata pu u lu song piya ta re lu su lai do. Ma san chik ga shi mo lai bi. Jama le shi ngu mata kai ma u shi. Jama ru ni lan sha ya ma po lu su bi do. Su a wye shi ngui ne gu. Gang du win la re. Su a wang tu ma u. Ti ni cha cha pui bai bi. Na ka a song o song nan lai de. Tu ma ga piyan pui bai bi tong piyan ne. Nau do tu ru ha. A chi yi yin jo ma miyo pa ta re. Tu ru piyan la re chi ma. Ni le za sa jing dong yao ni bi. Tu ru ni yao ha. Pala miyan le li o maung bi ro. Piyan la ro ta na ka cha tu ta re. Nyin si pali ti yao go tu ya re. Nyin si pali ka su a wang lu gu. Ma yung ting a han ni chi bi. Minu pe ya piyan la ra le lu mi de. Ma san chi ka pali gu. Miyan na cho tui bi. Tu a gu su a wang li. Tuin ten pa lu su lai to. Nyin si pali ka. Chow ti ba re. Tuin ten ma. Shui aung la re. Gantu shi ma ho la lu su lai to. Ma san chi ka. Ho ba re. U li a gu su a wang u. Shua re gu shou piya kai lu wa lu su lai to. Nyin si pali ka ma san chi gu. Su su ye ye chi bi. Da su ye le. Lu ri ma mi kwe ya u ma toa ne. Mei o ngā bācāng tari bīrē sūrā, tīrē nō lū sūrā mā sān chikā, tībārē shīn lū piyōrō, yīnsī palīkā, sūā ngō sūsū yēyē jībī, tūā kwa tōārē. Mā sān chikā, yīnsī palī kwayā yautō, tī lūā, shūrō tākū lō ngō tūpāy nē lū miā tēnī lāmatī ū, tūyā lū gō lāy amē bīnī tē lū piyōrī. Sūā ngā, yīnsī palī yē nāo jō ū jībī, shūrō mā, palī tīyā bē shīrā lā lū mī lāytō, mā sān chikā gāo nī bī. Shui to gu xiao ni di. Lu bao miya swa yi ata u yin si si ngu. Ka kwe bu pali di yao pe ta pi di. Ingli asu ya yi. Si da na po shi nu piyo di.
ขณะจ้ารอตัวรถมีเลยฮะปีเลี้ยบางสิ่งเสียหายไปยาวลาเลยปีเลี้ยสิ่งเสียมาเวไปรถทั้งก็จะยาวทีทางก็สั้นอีกแล้วจุยยาเลยมาสั่งเช็คกันเลยบอกสิ่งอันนี้มาส่วนอันนี้ก็ปีรอเช่นนั้นมาจุยยาละจ้าวิยาจ้าเห็นแล้วจุยไม่โน้ลูกพี่เลยปีเลี้ยตัวรถนี้ก็บางสักคำมาไม่พี่เอาไปไปรถก็ตากระเป๋าทุนนี่เลยตัวรถเอ็นเอโอเว้นตัวรอปีเลี้ยยืนเอ็มมานาจินจีกุยโน้ลู อันโอเทนเนนเจเลยเจย่าหูยอดโตมาสั่งเชียร์เอียบอกกันอาตาเอียทับบีบิลลี่เอ็มเอตีจ้าองจีเลยบิลลี่เสียหูแต่จ้ายารอมาอปอตะการีอากูตีดิเซซินบีสว่างสีเดียมยิ่งสองอ่อนทุกข์ขันตัวเลยที่เอเชียมาเอียปอตะปฏิบัติการีตุนเอาเจ้าบิลลี่จีนีรามติยูบิลลี่อาณาจินจีกุยเฮนีตุนเอาจีเดไม่มาเงียบพี่ไม่ยอมมีกังกังพี่เอาไปจ้าลู ที่ตัวยี่ยอไหลเจ้แต่ยามารอมาสั่งเชียร์สว่างในนี้พี่รอสิ่งวันนี้มาไม่พี่รออนาคตอยู่นี่เลยสว่างว่ามาสั่งเชียร์นับผู้ปกติช่วยวิโก้ตัวเป็นยี่เจ้าตัวมาเช่นวิตาพี่บีกูในวิโนลุสูไลโตมาสั่งเชียร์จารีมาทวิสามาเลยสิลลลลลลนี่ลูกมาอ้อมยาเดียวลุสูพี่รอสว่างอุปยพี่ตัวมาลูจานี่ใครเนี่ยสว่างว่ามาสั่งเชียร์จีนเอาเดซาท่า นับป่าตัวที่รีกูอาการข้างสูบยาในยาเลยนอกจากมองลงมาสูบยาในน้องมามาสั่งเชียงก็เสียงอะไรเต้ยเฉพาะเกาหลีจะมาดูเสียงมาคุยในน้องจะมาเนี่ยเสียงก็ชีวิตจะเช่นตัวเลยจะมาก็ที่ลุยแล้วก็ลมยาวเช่นเลยเสียงก็เสียงแต่ในยิ่งบีชอบพูดกันอะไรชีวิตก็เปลี่ยนลุยเช่นเลยที่ลุยมาวิริอันยังอาชีพเลยทำไปไม่วิริเทตารีมีการติดต่อ ตัวเย่เลเวมาอเมียจูเนสเวทารีจะมาดูมีการติดต่อไม่ยากอย่างสูบีโร่ชีวิตก็ชูเม่ปีโร่ที่เอเยก้าทวีจ้าเมลูสูไลโต้สว่างงามยามเอาเจ้าปีโร่ปีเลียมีการติดต่อเลเวมาอเมียสเวทารีสูโร่เจ้าตัวเปลือยเล่ามาเลลูมีไลเต้มาสั่งเช็คการ์โร่จ้ารู้ส่งสัญญาณมาปอตัวเอ็นนี่โร่จะมาดูตัวใจใครปีโร่ทวีจ้าเมลูพี่โร่สว่างงามไอพี่อันนี้ดูก็ยายามา เจ้ามองเหี้ยวตัวพี่ไม่ใจใครเช่นนี้ลูกสูรอมาสั่งเช็คกันเสียหนูเจ้าจ้ารีฮะอายามานาทานีดาบีตัวอันนายาบุที่กามาหูละจะมาดูยิ้มแม่จะเอาเมียมุเอี้ยจีเดเกล้าไม่เสน่ห์นี่ยามาจะมาดูสีเสียงสามีช่วยเจ้าทวีบุจะมาการเล่นพี่เมย์ช่วยเจ้าลุยโนเสียงเจ้าเมย์เสียงจะมาเอาตาตาลูที่ชูสังสาวยามีลูกพี่รอสว่างหัวเขาหนึ่งปีปีเลี้ยวเจ้าดู มาตาผู้น้อจัดหน่อยไม่มีอย่างเราไปลุสูรอมาสั่งเช็คกับเขาหนึ่งปีตัวตาเสียนิยามสูยโน่เสียงอุตตมะเวลุที่ทุบย้อนไหลใจสู้เอาโน่ฮะที่เอ็ปยังไม่เปลี่ยนนิจจาร์เลยปีเลียมาสั่งเช็คกูยังยาวจานิเมย์ไปรอลงงานสามาเลยไม่เอางานจะลาเวจิงปีทาราโน่ลุมีเลยสู้เอางานยันหาดีดีเลยตัวยังตัวยังดีดีเลยเช่นปีย่ามาบอกขมยาตาเจ้าเย่เวสุรีที่ดีจ้าจ้าปีบุ อาจจะซีซันท้าวลุสูรอปีเลียกเขาหนึ่งปีที่อาจจะมาปูนี้เชื่อประจำยาโยนกับเบ้เมนตาอเมียนโซปีบีพี่เอาลูกหลุมมาจ้าเลยสว่างว่าที่อยากกอดที่อยากตัดเชนี่เดือดลุ่นยาวจ้าวเจ้าเนี่ยมันกูกูตัดที่ท้ามีเลยเดปลุกว่าแค่เรื่องเวชจงจงมาสั่งเช็คกอดที่อยากกันแกเตรียมไปว่าตู้จ้าวเช่นนี้บีตัวอ่านสันนี่ไม่ยอมมีปีบีชี้นี่ทางยาเลยจะไปมาปีเลีย มาสั่งเช็คกอลูกจะมูมาจ้าขนาดใจจ้อนี่บีปีเลียร์รออาเชนวิติจ้าเนี่ยบีกว่าเมื่อตัวลูกจะไม่เนี่ยวที่ดีจ้าจ้าตั้มมาพูดเต้นเนี่ยบีลูกพี่อะไรเจ้สว่างว่าตัดพิ้งช้าบีรอเจ้าคุยเอเยี่ยมเอเชนโอที่แข็งบีสาวนี่เดี๋ยวสู้ไล่จ้อปีเลียร์เมื่อไปเอเชนที่ที่แข็งสาวมาเลยลูกมาจีมาแชมป์พี่อะไรสว่างว่าตัดพิ้งช้าบีที่เอเป็นสันนิยาสาวบีรอตะคุกคุกทุจริตสิฮามี เจ้ากระดิบไปว่าเรื่องตัวนี้มาสั่งเชี่ยใจเวทารีสันนิยมชีเวปีรอพี่อะไรเจ้ปีเลียมยามเอาเจ้าปีสันนิยมสาวปีทุจริตไม่เอาละก้าวหนีกว่าที่ก้าวมาไม่ใช่หรอมางานเอี้ยววะเอี้ยมมากว่าหรอพี่อะไรสว่างฮะปีเลียเจ้ามาเลยตบหัวเจ้าสันนิยมมาเลยลีเลนตัวเลยสันนิยมไม่ยอมมีแต่ยังอารมณ์มามาสั่งเชี่ยกันสว่างยี่ยันเจ้าก็ยาวลาบีมันนับยันยาวยี่ พี่บอกยังจะกังวลทำไม่พี่เลยไอ้ตัวเองจะมาเอ็มโอกาและในจะมีเนี่ยชับยามี่ป
比如说，俺们这边比例有多呢一半，比例没苗多耶，就都比米干得长多，秀美，水瑞亚比水，怎么着？伢人人比他们路少来着，是我啊，都要水瑞，边亚找没收比着，现在嘛路看多呢，水瑞边亚没收，水瑞我陪着嘛，边么拉着不路送偏来着，没生钱呢着，啥地也没有偏比着，刚要刚回路上着没？ สันนิษฐานนี้ล่ะสู้เอาเนี่ยมาสั่งชิฮะไปเอามาตัวไปไอ้หนุ่ยเอาเนี่ยสู้เอาว่าที่นี่ยามาจงยามไม่เอี่ยวจุ๊บปีโร่ใส่หม้อหนี้มีเดปีเลยมาที่ยาก้ามองพิจารณาเรื่องวิริยญาณยี่ที่เอี่ยมาจะนายดังมันนี่เจ้าดีลูกเนี่ยจะพี่บีย่าเอี่ยวลาเร่ตัวต้องยาวฮะย่าจะสาวไว้มาสงใจต้องยาวสโลย่าจะสาวไว้มาใจสิยิ่งแต่สวาสาต้องนี่เดย่าจะสาวปีโร่เลยยิ่งแต่สวาเนี่ยหลังคุยทัดตัวเลยสู้เอาว่ามีสองเอี่ยวเปลี่ยนปีโร
มาสั่งเชื่อเสียจะเป็นมาอูสามีอันนี้เลยมาสั่งเชื่อเหรอไอ้แค่นี้อูสามวันปีรอกระดิ่งมามาจะสั่งเลนี่เลยเด้ขณะจ้ารอปีเลยไอ้แค่นี้อูเวลาปีจะพักกับกระดิ่งมามาวันไอ้เด้ตัวนี้เหรอจะแค่นี้มาในปีรอกระดิ่งเดียวจะลงในไอ้นี่สิเด้มาสั่งเชื่อเหรอปีเลยไอ้พี่แม่เชงอูเสียงจะเท่ๆเนี่ยสาวนี่เด้ปีเลยเสียเขาตั้งทั้งหลายรอเลนี่ยากะตาทับปี ประเดี๋ยวพ่อกันเลยสู้เอาเมียเอาเล่นในจมีเนี่ยอาชีพยังไรเด้มาสั่งเชียร์สิลูกชายนี่ลูกอาชีพยังปีรอนอกเปียนเล่มาเล่นในจมีเนี่ยเป็นโอทีมีปีเป็นโอคนกันเนี่ยจะก้อยตัวเลยเป็นโอจะก้อยเด็ดแต่เจ้ามาสั่งเชียร์เขาหน้าเป็นจีตัวปีก็มันกระดานเปียนเล่บูจูซารีทำไมไม่ตัวนอกจ้าตัวปีปีเลยไอ้ยากระทับปีปาพิจารณ์เลยลูกมีเลยมาสั่งเชียร์อาทิตย์เอางงงงเลยหู ไอ้สิชาราวาลูกพี่อะไรเด้ปีเลียมาสั่งเชียร์มีน้าอุจิปีโร่ไม่เอ็มพี่อบุลาลูกมีเด้มาสั่งเชียร์เขาเทลูกที่ดูพี่อะไรเด้ปีเลียมาสั่งเชียร์ทูอันอันนักแข่งวิโอจิปีตัวรู้ทูทูมันนี่พี่จะจ้าวิโลจุ่มมีเด้พ่อพี่เนี่ยไม่มาเนี่ยจูนี่ยามาตัวยืนวินาลงลูกจ้าเข่งท่าละจ้าเก็บีตาเบียเมเลยตัวมาอัตเชนี่ทายาเมียจุ่มเต้นเนี่ยนี่บีตัวมาเนี่ยน้องสาวจูรูนี่เต้นเนี่ยลูกจุ่มมีเด้ ปีเลียอัตวิสูนานีมาสั่งเชื่อกูไปพับปีกระดิ่งมองกูขอตัวเลยมาสั่งเชื่อเหรอปีเลียพี่ว่ามูจังเสียงเดียมาที่คะแนนพี่ตัวเลยที่เชื่อมาปีเลียเนี่ยจูนี่รู้มาพี่ผู้ปีเลียโอ้เล่าจะมูสู้เอาไอ้หมดจะลาเราไหมดาบีเมียนยิ้มเสียงอยากแค่แค่เดียร์เนี่ยท้าจังอาเชยยิ้มจอมาอาตังสีมีอปีนี่เลยเด้สู้เอาว่ามาสั่งเชื่ออาเชื่อพี่อะไรเจ้ามีกันเลยก็ดูจะช่างโอ้กันปีโร่ยิ้มจอมไอ้เนี่ยทักแค่เลย ปีนี้ไอ้หน้าพี่เด็กเขาอาตาไอ้ยาต้องจีไรจ้ะมาสั่งเชื่อแต่ก็จะพูดทารุพูดตัวเลยส่วนว่ามีบุษงานี่อพอจะเจริญงานนี้อยู่ยาวนี้บีทารุไม่มาสั่งเชื่อไอ้ยี่ห้องมันมียาเดียวส่วนว่าลีกาใจเชื่อแต่ลูกเลี้ยงปีรอดตะเคียนเดียเชื่อมาเวไอ้แค่นี้แต่ลูกจะยาลูน้าส่วนจีไรจ้ะเชื่อแต่นี่น้องนี่เด้ปีนี้มาสั่งเชื่อแต่หนูอยู่จ้าเลยยาเลย สู้เอาตัวรู้สองตัวเย็ดตันวิโก้น่าท้องพี่เห็นไหมน่าเจียนตัวเลยชาก็สิพี่ท่านนี่เด้ยเจ้าจ้าที่ยกมีมีก็ใจจะสิใจใครยามาละเดี๋ยวเชื่อมาไอ้แค่เนี้ยวันตัวยี่มาสั่งเชื่อมีคุยงาเปล่าอาจีแต่นี่มาเลยสู้เอาเขาขายยังไรปีเอ็งบอกจะกลับยังเสียหน้าเกลี้ยสู้เอาเย็นเนี้ยอามิวอามีมาพบยังไงเนี่ยวิธีน่าจะมิวจังเลยที่อาเจ้าฮะเลี้ยงเลี้ยงเนี่ยตัวใจเด้ ที่ยังตั้งอพิลิจ้าตัวปีเอาเธอมาแต่ใจอะไรตะโกเวนีบีเนี่ยจูเรลุบย่อเลยมาสั่งเชียร์เชียร์ยิ่งจอมมาโยนียากาสู้องยองนี่จังยิ่งมีเลยจริงแต่จังพิลิเอโกโก้ตั้งพับปีตะโกมาหอบเบาจังเวน่าพี่ป่าเลยไหมแกยูมาใส่เสื้อมาเนี่ยสูบีโร่พิลิเอมีสวยเลยจริงแต่เป็นแม่พิลิเอเบาไม่โยก็สูบีโร่ขนาดนี้ปะก็ตัวจีโอไม่ลุบย่อหรอมาสั่งเชียร์ยิ่งใช้ตัวปีโอ้มาตัววันเนี่ย ก็เลยสมัครสูบีโร่สิเปลี่ยนเปลี่ยนเนี่ยมาอย่างเราเปลี่ยนเลยทำไมไม่เลี้ยงพี่เลี้ยงจ้าลูกไม่ยาวเราพี่เลี้ยงอันสุดที่อาตนาก็ชอบปีอาแค่เนี่ยทว่าตัวปีสู้เอาฮะไอ้แค่ที่กำพูดนั่นจ้าลูกมองยิ่งเท่ามากคนนี้เลยเด้พี่เลี้ยงอาตนาก็กันปีโร่ลีกันอาจารย์เชื่อแต่ไม่จ้าของเส้นอะไรสู้เอาว่าอาตนาเก่งปีตัวอันนี้โอ้เจ้าอะไรพี่เลี้ยงเจ้าเนี่ยสีอะไรเด้พี่เลี้ยงกังวลที่มันปีอาก็จะเล่นกับคุยจ้า
比利和泰克普比诺，比利没瞄到阿比，所以我等巴拉的酒呢，比利和弟弟恰恰找闹呢，第二天嘛，马三七号，阿伟阿三可不可有呢？阿尼又要拉比，是我这边比嘛，这哪有几一样个奴婢，对阿尼一看有道理路标的，所以我都嘛偏心那个，那么吵闹呗，看下阿伟对面面我来着，走走大步前行的路标的，马三七号，阿伟对干嘛个人未必。 比利那边嘛，说差的，都有病。米干在找朋友来着。米干在找的呀，你问我几遍，没三七个。哈哈哈，水瑞那不三瑞，俺娘几把了，怎么着？他这一批比罗，管他阿样，我也来着。所以我米干在找的个，水瑞那不三瑞个，挨着楼内等着我听你的。第二天嘛呗，比利偏在地压了比罗，没有用的，得啥么事的讲，你都别比比。 俺们样样，拉上前面，第六找到的是二黑三十人。第一天嘛，马三七个，等那个高官兵，是我爷爷个爷爷抱来嘛。爷爷路啊，不路路边，拉上七路，下马来路表皮了。皮里我等那年前来的，是我啊，马路那路张西来边没，马三七个，那么他们别天来的，皮里的七天呢，他出多少人？是我啊，刚考验皮了，把皮路路带压着来，皮路收来着，马三七个。 都这么多，那啥钱没了？今晚你让什么家伙了？那不要第一个老王脱皮不收银，都给我们打了没皮肤些。都给我先查给没收银，那么要人家皮了，这么多那个来马尾路标的，马三七个，是我不他妈从西边端的，都马皮里和那个个的呀，打破事业线希望下的，是我们马三七，也是这谁查我龙王们的庙，第二张收银，都罗你要一些帮助哑巴们了没得哟。 都罗你要话伢瑞尼，你来那出皮家嘞？马三七啊，人开一个专钱的专，伢起码着，学长的为要别传难给人。马三七哈，学长的为要要着，阿爸这样是毛病，哈哈哈。今年三病，怎么不话？俺能不陪这个老病？怎么不都嘛那病着？当时超干了没伢着？干嘛一那小多没？怎么老钱也老没？别都怎么老大么嘞？ 表示下刚来点新路熟人，马三七个鸡鸭啦，谁老高了？老年纪毛样嘞？是王爷把我一门七干着，小心了呢。马三七呢？阿周三第一年个变皮了，一一讲讲，把我立马理解呢。阿哥马三七讲，皮里有大片来钱哈，明年苗子要撇多少人？阿片细的多哈，他把我第二个皮的撇成皮样没了，都用几的？马三七阿撇成看样了没？都说阿明来呢。 人家老开那拉来着，虽然呢，周围的张某人我晓得的，都说俺西路高楼呢，原来个毛年拉家的，第二天嘛呗，张某人我面西拉的刘志耀爷，哎呀，一样我面来也比，马三七个太真了呢，阿么哩，面西不来罢了，都靠爸呗，怎么着？俺面老张变来比着，找的嘛朋友没路表比着，原来个张某人在，变贵个找的个文博做啥哩，大伯们都说老张大伯。 年纪不来呀，都罗个面准备，俺老家来拿客人。年纪不来哈，你我中山边来拿的，不来呀，马三七过年那卡，没见没钱呢，不都面来买的。马三七把拿了手边，是往我们楼围几个？哦，恁提高呢，咱俩撇大尾巴，没那皮料特别出皮拉不一样的。好了，马三七，恁找着一啥子没嘛呗？过来，你有特别的，恁眼那出皮拉的包，你？ 俺包里得啥跑得跑了，收来着。是往我车辆中路端的。马三七呢？你是不来？你说那边了？都罗你要一些生意啊？小当铺没洗得了呗？第一看嘛，马三七哈，俺偶尔比我们这口个老来着。是我得啥么跑包行？怎么要叫我都得比？怎么我来都那么难？但没收比请求可拉给俺吧？都有盼嘛？好的嘛？都没见得长的呀？小那的水瑞王收比了。 年纪不来那个学瑞太长的，阿透过跟别来的，所以我马三七个找到的是二黑皮，可没把表拿来，这个怕叫找到那里了，找到的是二黑来的。马三七个说话我，给我们三陪，年纪不来个阿哥喊的，这个吧，都那怎么，爸爸妈妈撇把不，小马先路表来的，所以我马三七呢，年纪不来也十三一张，心里忙没找到的，都说你要你说你不要的。 比雷没得米呀，俺没嘛个。刘瑞呢，虽然兄弟俩路表了哦，得这样的。
没嘛这样耶，林娘这边了，看来也为了，你是不来个吵吵的钱呢？没没有，你也要找来呢跑偏你的，我们一张十八的路，啊，静静给你瑞背给的，啊，后来提供我给你瑞背偏没嘛好了，你也真那也个谁对哦？别找太麻烦，哎呀，别麻烦路标的，马上这个不来个，马上马上撇断臂，先这么哦，把面路面哦路背路嘞，现在这个瑞个用上背了，送给伢了。怎么阿达对当机拉比先要提你提来啥你头没先老么背内脑都要老背的阿达扒撇的嘞怎么如我们老师把内路说的说完话明是不理你们三七也撇的脑这比如来都过来先把撇着没路送撇比哎这个水瑞个修个水瑞个走走阿你阿妈快为修家没看见走走我多跟皮娃路找门来的明是不理个说完我说上海那几笔这一夜干的我也出笔钱呢俺让我陪瑞个路遥靠大笔吧怎么不话个老一年啊我的刚路为苏拉瑞个要找来我都不要你修能在刚瑞个那笔到笔里啊都我们这样见笔到也有给的苏拉么好不这刚嘛都我们没得没给的啊都在我那都不吹你跑偏你的都我们这样都是叫没挂路苏来着马上这样找到的就二黑笔来的啊当然的名字不来个别查来的不来阳明我来家比阿达你你都等你那车先特别来的。苏王哈马上起来也是真走暴力哦东路臭臭大的。现在比都内帮人谁来没事哦马上起来那边没有没有都看来呀的。大家马上起来拿几天呢路瑞哦把照来呀那边你来了。可没有嘛就当我这口嘛没事无路苏来的。马上起来先听见的路听来呢。要家里人那边呢嘛，照样家里，怎么这大楼，都都也人家我看你呀的，给现在怎么找我地段比收着手比，希望我等你请来的，第一起码呗，十四月正稳稳来比，某月第几每几月请来的，希望我某月利率这样的，明天比着，慢慢请嘛你着，假如你要为数亏比，个人给多加门路收来的，马上去讲，搞开眼来比。怎么这老头不么高木？先提步偏到手臂着，苏王爷先话哦，等那你前来的，第一起码呗。苏王爷的高楼，在对面这片面差臂着，高木啊这边呢，朝这大路。苏王话刚跟我摸几臂，阿龙退两钟楼大的，摸着阿边看样没多哈。高木这边呢，朝这臂，在对这片面差大里去的。苏王话，阿龙没臂着，着急的哦，空差来的。苏王朝天后家多大呢？那贵路么在街老呢？某处别等你家样比，马上去个某处提门多的。苏王我罗刚刚超马比，叫个把我个大概某多点呢？苏王话某地多嘛？朝某磕磕开开变在开下的，朝某要走某处提门比，得收你的马上去个追下比，阿尼玛水瑞太长的得一个追下的，那收侬苏王第二天。干出现皮皮讲硬了吧呗？啥子也没有，苏王便要找米根收发大笔。阿妈阿表姨那要来应当家那边，表来母里个面来打了追米的。苏王话打算就办，小佩拉开的水瑞有几笔着嘞，东水建设没洗着。大将，骨头高木苗苗表老开的，等我切有地下一个小段烟，如果我个奶奶奶奶生意几笔，那手呢？不枉说了，生意钱一点比例说了。谁上米大哩？路上阿达新年的月，我拿提前说的，过新年前年的奖状也没，晚年几块钱，谁提开拿钱前年路，谁新年前年的奖状也没，如今这么钱真拿奖，过谁新年前年奖状也没收了，谁上米皮了？老苗原来我上回我送片来的，那收嘛了？当年把个干嘛谈奖励的奖嘛呗，都把我个阿送带来的，哎呀，阿老皮送大几笔。好给嘛行第一年就把路前的也点三步高楼第一年比送给比较巴黎行三两三马送的那些别给的阿卓里接受我们要一点马里行三两高里呢那我也马他们送这把没行。